အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှဖတ်ပြပေးမည့်စာအုပ်ကတော့စာရေးဆရာမရွှေကူမင်းနှင့်ရေးသားထားသောအချင်းဆန်မိမများဆိုတဲ့စာအုပ်ရဲ့လက်ကျန်အပိုင်းကိုဆက်လက်ဖတ်ပြပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပြီး notification လေးကိုနှိပ်ထားပေးဖို့တောင်းဆိုပါရစေခင်ဗျာအငိမ့်တမခင်လှလှထမင်းဖို့လာပြီးထမင်းဖို့အောက်ထက်ကတရားရုံးတစ်ပေါက်ဝိုင်းအော်တဲ့ကြောင့်ခင်လှလှအိယာကနှိုးသွားသည်ထမင်းဖို့လာပြီးတဲ့မထချင်ပေမဲ့ထရမည်အဆောင်ရှိအဘဝအထိထမ်းလာခဲ့ကြတော့အချင်းသားယောက်ျားကြီးများကမိမအဆောင်တဲ့ဝင်ခွင့်မရှိအဘဝမှာပဲအထမ်းချပြီးစောင့်နေကြသည်မိမအဆောင်တွင်မှထမင်းဖို့တာဝန်ခံများကသွားထမ်းယူကြရန်ဖြစ်သည်ဟဲ့ကောင်မခင်ခင်လှဘာငိုင်းနေတာလဲလာမြင်မြန်နေအဆက်တွေကတွေးကျင်လှပြီတဲ့ထမင်းရောင်းထမ်းပေါ်ထမ်းပတ်ခင်စိန်ကဆက်ပြီးဖြင်းနေလာခေါ်သည်သူကဆက်ပြီးနိုင်သည်ပေါ့အဘဝမှာထမင်းဖို့ယောက်ျားအရှိကြီးနဲ့ခဏတာကြည်စေခွင့်ရမှာကိုမိမဆောင်ဆိုတာလမ်းရင်ထူးထူးလေးပတ်လေးတန်ကြောင့်မှဘေးရောက်ကြမှမြင်ရတာမှမဟုတ်တာဒီတော့ရက်ရှိလာမယ့်ယောက်ျားတစ်ယောက်ကိုမြင်လိုက်ရခြင်းသည်အခွင့်အရေးတစ်ခုရဲ့ထုံမတဖန်ယောက်ျားတစ်ယောက်ကကိုကိုနှစ်လိုချစ်ခင်ဟန်ဂယူဆိုင်ခံရသည်ဆိုတော့အတိုင်းထက်လွန်ပေါ့ခင်စိန်သည်ထမင်းဖို့ထမ်းလာတော့အားကောင်းမောင်းတန်အရှိကြီးခေါ်ခင်မောင်ဦးကိုပက်ချွဲနှစ်ချွဲလုံနေသည်တမင်းနေပြီမကြတော့ထမင်းဖို့လွှဲပြောင်းရေးကာလကိုအမိရယူခဲ့သည်ယောက်ျားဆိုတာကလည်းမိမအနဲ့မရှူရတာကြတော့နူနူဝဲဝဲဆိုသလိုမိမဖြစ်ရင်ပြီးရောခင်စိန်ဤတဝက်လောက်ပေါ်အောင်ဝေထားတော့ဘလောက်အင်ကြီးအဟာကိုလည်းအရာအမိလိုက်ကြည့်တတ်သူပဲဟင့်လူကြီးကဟုတ်ချွဲတန်ခရာတန်လေးနဲ့မာတန်ပေးလိုက်တော့အခါအရာရာပြီးသွားလေပြီအရှိကြီးနဲ့ခင်စိန်သမီးသားဖြစ်သွားပြီးဘာစာမှပေးစရာမလိုဘာစကားမှပြောစရာမလိုမျက်လုံးမျက်လုံးချင်းပဲလေကြာလာတော့လုံးရပဲတော့လေခုအရှိကြီးကစပြီးတော့ကတ်မေးသည်အဆောင်ဝါတာကဟိုဘက်လှည့်စဲအခွင့်ရေးရတဲ့ခိုင်မေးခြင်းနောက်၅နှစ်ဟိုအေးအေးဆေးဆေးဖြေလိုက်တော့ခင်စိတ်မျက်နှာကြောင့်အရှိကြီးငိုင်သွား၏ငါက၁၀နှစ်လိုသေးတယ်ဟိုတူတူပြောသွားသည်ဘာဖြစ်လဲကွ၅နှစ်တော့အခုလိုခဏတစ်ဖြုတ်တွေ့နိုင်တာပေါ့သူများတွေမတွေ့ရကြတဲ့စာရင်ကိုလိုဘွားကပြောစရာကြီးတဏ္ဍာထူထူပိမ့်ပိမ့်လိမ့်လာတော့ခင်စိတ်ကိုခင်လှလှကမျက်စောင်းခဲလိုက်ရင်ခဲကိုခဲတယ်လက်ကရင်ခွင့်ရေးများရရင်ဘလို့နေမလဲမသိဟုဆိုသည်ကဲပါမိခင်လာရဲ့လောက်ပါငါတယောက်သေးအရင်ရောက်ရင်မကောင်းလို့ညီလင်လေးကလည်းမျောနေရောပေါ့ခင်စိန်ပြောတော့ညီလင်လေးဆိုသည်မှာအရှိချင်းနဲ့ထမင်းထမ်းပေါ်ထမ်းပတ်ကောင်းကလေးဖြစ်၏ကောင်းလေးဆိုပေမဲ့လူကောင်ထွားသည်မျက်နှာချိုသည်သပင်ပုံစံကဘီဗီအိုမင်းသားတယောက်နဲ့တူပြီးမင်းသားပုံပေါက်နေသူဖြစ်၏ကောင်းလေးကခင်လာလာကိုရှက်တယ်လို့မျက်နှာနဲ့ကြည့်တတ်သည်ခင်လာလာကစင်းငင်မြကြီးမဆိုင်ခင်လာလာကအချစ်စစ်ပွဲများစွာမှာအရှုံးဝဲတွေကြုံမှုပေါင်းများခဲ့ပြီးမို့မောနေပြီနောက်တစ်ဖန်ရှင်းမခုံကျင်တော့ဒီတော့လေထမင်းမှုလွှဲပြောင်းရေးကာလကိုခင်စိတ်လိုတန်းတန်းတာတာမရှိညာကအိမ်မပြောသဖြင့်လူကနှုံနေသည်မထချင်ထချင်ဖြင့်ထားရသည်ထမင်းမှုတောင်းကန်ကလူတိုင်းမမောသောရှာရူးဖြစ်သည်ထမင်းမှုထမ်းတဲ့ဖို့လူရင်းလျင်နံပါတ်၁ကျမ်းမာရေးကောင်းတောင်းတင်းသူဖြစ်ရမည်ကြံ့ခိုင်ဖို့လိုသည်ခင်စိတ်ကမဲမဲကြမ်းကြမ်းခင်လာလာကတောင်းတင်းဖြောင်းစင်းသူဗတ်ညီသည်ထမင်းဖို့ထမ်းရာသူရလျင်ထမင်းကြိုက်တဲ့လောက်ယူနိုင်သည်သူများအတွက်လည်းယူပေးနိုင်သည်သူများအတွက်ယူပေးသည်ဆိုတာကငွေရပေါက်ပေါ့အခွင့်အရေးကြီးပဲလေဒါကြောင့်လေခင်လာလာကထမင်းဖို့ရာသူကိုမှတ်မောရသည်ကို့မှာကထောင်းဝင်စားမှမရှိပဲဒီထမင်းဖို့ထမ်းသည့်အကျိုးကိုသာမိကိုနေရသည်ကိုငွေကြီးချမ်းသာသောအချင်းသူများသည်ထမင်းကိုအများတကာနဲ့တမ်းမစီနိုင်ကြသည်ထမင်းဖို့သမားများ၏ဝါချမ်းဖြင့်ဝီယန်အော်ဟစ်တန်ကြောင့်မှထမင်းတစ်ပကံကိုအောက်ကျခံပြီးမယူလို့ကြဒီတော့ထမင်းမှုသမားများထံမှပဲတလားလျင်စေလိတ်တရား200စသည်ဖြင့်ပေးပြီးအဆောင်ပေါ်ရောက်ယူကြသည်ဖောက်တဲ့9ယောက်ပဲရှိအောင်တလားစေလိတ်900ဆိုဟင်းဝယ်စား၍ရသည်ထမင်းဝယ်၍ရသည်ထမင်းဆို၍ခင်လာလာအထဲဝင်လာတော့ထမင်းအပူတထဲမျှမပါကြည်တကယ်ဆိုအငိမ့်တမဘွားမှာခင်လာလာထမင်းတွေအများကြီးရှိခဲ့သည်ပေါ်တည်နှင့်ခါပေါ်တင်ခဲ့သောခင်လာလာပါကြီးမြင့်နိုင်အငိမ့်လောကမှာခင်လာလာကိုဒဇင်ຫນွေတို့အငိမ့်သည်အလေအလက်တန်းစားမှပါသည်တနည်းမှာပွဲ90လောက်ကရသည်မြို့ပွဲမဟုတ်တော့လဲတော်ဖျားပွဲလေးတွေကဆက်နေသည်မို့ညာကြီးတွေက3ရွေလောက်သည်ခင်လာလာကထောက်ပံ့စီရမိဘဆွေမျိုးမရှိသူမို့သူများကိုပင်ပေကံထောက်ပံ့နိုင်ခဲ့သည်ဒီလိုသုံးဖြုံနိုင်သူမို့ပြိုင်ပမင်းသမီးများကမနာလိုမှုကိုရှင်ဆိုင်ရသည်အထူးသဖြင့်အငိမ့်ဖွဲ့ဤမန်နေဂျာလဲဟုတ်လူရှင်တော်လဲဟုတ်တော့ကိုတောက်ကြာကမျက်နှာသာပေးသည်ကိုမနာလိုဖြစ်ကြသည်ကိုတောက်ကြာကခင်လာလာကိုကြိုက်သည်ယူတော့မယူနိုင်မန်နေဂျာကတော့ပွဲတိုင်းမှာအုပ်ချုပ်ရေးမှုအဖြစ်လိုက်ပါလာသည်အေးတွင်တိတ်စိတ်ပူပန်နေသောကုသောက်ကြာကပြောကွက်များကိုပြိုင်ဘက်တွေကမန်နေဂျာကတော်ထံတန်တော်ဦးတင်ကြလေသည်မယားထီဓာကြည့်စကားရှိယောက်ျားထီတော်လည်းဓာပါပဲကုသောက်ကြာက
ရွှေလက်စွပ်တခွင်းဝယ်ကြောင်းခင်ဟန်းလာကိုပေးကြောင်းတရင်အတိကျရတော့မန်နေဂျာကတော့ဓာတ်ကင်သည်ခင်ဟန်းသည်တုတ်ဖို့မင်းဟန်းသည်လှိနေစဉ်ကင်ထားသောအသွမ်း၆လက်မှတမြောင်ပါခင်ဟန်းလာထံမှလက်စွပ်ပြန်တောင်းသည်အတွင်အပြင်တိုင်းထွာသည်သူ့လင်ကိုမဖြတ်လျင်စက်ထဲကထုတ်ပြေးမီဟုချိန်မောင်းသည်သူ့လင်အဖြစ်ကိုမှမပြောခင်ဟန်းလာကပထမသီးခံပါသေးသည်မန်နေဂျာကတော့ဆိုတာအငိမ့်ထဲမှာပြင်မှာပဲအဖွဲမှထုတ်ပြေးခံရလျင်ဘယ်မှာနားခိုရမလဲခေတ်ကပြောင်းလာပြီးအငိမ့်ပွဲတွေတိတ်မရကြတော့ဆိုင်ထဲပြောင်းသူပြောင်းကုန်ကြပြီဒီတော့လောလောဆယ်ကုဆန်းရှိတဲ့အလုပ်ကိုဖတ်တွေထားမှဖြစ်ပြီဒီလိုစဉ်းစားပြီးလက်စုပ်ကိုပြန်ပေးမိအပြုကိုတော့ကြာရောက်လာသည်မြေကြီးကိုရှင်းပြသည်ရံပွဲဆဲစေသည်ခက်ပုံကအရက်ကိစ္စခင်လန်းလာရှက်သည်အဖွဲကထွက်သွားဖို့ကလည်းအခက်ဒီပွဲမှာကိုတော့ကြာကခင်လန်းလာနဲ့မဟုတ်ကြောင်းပြောင်းရှင်းသည်ဤတွင်သူကတော့ခင်လာလာကိုပဲမြူဆွဲဖျားယောင်းနေသည်ဟုစွဆွဲတော်သည်ဒါတော့ခင်လာလာလက်မခံနိုင်ခင်လာလာဒီအဖွဲထဲမှာဘယ်သူကမှမြူစရာမလိုဆိုင်းဝိုင်းထဲကဝါတီပေါက်ကြော်လိုအခုဆိုအခုကောက်ယူလို့ရသူတွေတပုံအကျယ်အကျဉ်နဲ့ကိုတော့ကြာကတော့လက်ထဲမှဓမြောင်သည်ခင်လာလာမျက်နှာနာဝဲလာသည်ကိုခန့်ပညာတင်ထားသောခင်လာလာဓမြောင်ကိုလိန်ချိုးပြီးလှူယူလိုက်သည်ကိုတော့ကြာကခင်လာလာကိုလှမ်းထင်းသည်ဓမြောင်သည်ကိုတော့ကြာနဘီရှက်ထိုးမိတာဖြစ်သွားခဲ့သည်တေဦးသွေးရံနှင့်အော်ဟစ်ကြပြီးနိုင်ဝက်လောက်အတွင်တွင်ခင်လာလာသည်ကြီးမြင့်နိုင်အချုပ်ခန်းထဲရောက်သွားခဲ့လေသည်အမှုဆိုတာဖြစ်ချင်ရင်ကြံဖန်ဖြစ်တာပဲတရားလိုကတရားခံဖြစ်သွားတာမျိုးလည်းရှိသည်ကံတရားပေါ့လေအခုတော့ခင်လာလာတရားနှင့်ဖြည့်တတ်သွားပြီထောင်ထဲမှာနေသားကြခဲ့လေပြီကျွန်မချစ်တဲ့သူဟာဟော်ဒီပြိတ္တပါဆိုတော့အငိမ့်တချင်းတန်ကိုတော့တရိယာသာဆိုင်းတန်ပုံတန်ကိုလွမ်းတာတခါတလေလူချဲ့ဆောင်မှာကောင်မလေးတွေဆိုချကားကြတာမြင်လျင်သူတို့ကတော့ဒုဒုဒဏ္ဍကိုတုံးပြစ်ပြီးကို့မြမရိုးရာတပိန်နိုင်အကကိုကပြခြင်းသာမင်းသမီးဆိုတာဘလို့ဟုပြောပြခြင်းသာဒါပေမဲ့ဒါရီအားလုံးအပြင်မှာကြံခဲ့ပြီးကျမချစ်တော်ပြည့်တက်ကလည်းခင်လန်းလာကိုသတိမရကြတော့ပြီးအပြင်မှာအငိမ့်ဆိုတာဗီဒီယိုခွေးပဲဖြစ်ဖြစ်ရှိတော်မီဆိုသည်ပဲဝမ်းနေစရာအကောင်းဆုံးကထိုငိမ့်ငွေတွေကိုပင်မင်းသမီးထွက်လာတာနဲ့ကြော်ပြစ်ပြီးလူရှင်တော်ပြက်လုံးကိုသာကြည်ကြတော်ခြင်းဖြစ်သည်အငိမ့်ဆိုတာလူရှင်တော်ဟာတဝင်များအတွက်အမိခံတာရှိတော်သည်ဒါလည်းအပြည့်မတင်တာပါဗီဒီယိုမင်းသမီးတွေကကလည်းမကားတဲ့ဘဲနဲ့ဂလန်ဂလာကကြတာကိုအကမကောင်းမှန်းသိလို့ကြော်ကြည့်ကြတာဖြစ်နိုင်သည်ခင်လန်းလာအကကိုကပြလိုက်လျင်ဖြင့်ဆွဲလန်းချနိုင်ဦးမည်ထင်ရဲ့ကဲထတော်မူတော့ခင်စိမ့်ရဲ့ခေါ်ရသူလိုက်ပါခဲ့ရသည်ရှစ်ဆောင်ရှိအုတ်တတိုင်းဝင်ပေါက်မှာဝါရာယောက်ျားတို့ကစောင့်နေနေသည်ညီတို့ကလည်းကြားလိုက်တာရှိုးပြေနေတာလားဝါရာကိုမင်းမောင်ကစိတ်ဆူတာလိုလိုနောက်တာလိုလိုအရှိကြီးကခင်စိမ့်ကိုပြုံး၍နှုတ်ဆက်သည်ထောင်ထဲမှာမိမနဲ့ယောက်ျားလှမ်းမကြည့်ရဟုသောစီကံရှိသည်ထမင်းဖို့ချင်းချင်းတော့ကြည့်နိုင်ပါသည်ဒါကတောင်းလွှဲပြောင်းသောကိစ္စလေခင်စိမ့်ကအရှိကြီးကိုကြည့်အရှိကြီးကတပြင်းချပြသည်မြင်းသားမြေမချင်ရမောင်းကိုဆိုတာဒါကိုတမင်းနှမြမကြလိုက်ထမင်းနောင်းကြီးကိုဟိုဘက်ဒီဘက်တဘိုးရှူလျက်နှစ်ယောက်တူထမ်းပါလိုက်ကြသည်အေးဆက်နေသောထမင်းညွညူအခဲကြီးများသည်ခင်စိမ့်တို့ကိုမှချွေးဆက်ဖုံများနှင့်မိတ်ဆက်ရင်းမိမဆောင်နေဝင်လိုက်ခဲ့ကြ၏ထမင်းဘူလာပြီထမင်းဘူခင်စိန်အော်လိုက်သည့်အခါပြေးလာကြသောမိမများသည်ခင်စိန်တို့နာတွင်ငုတ်တုတ်ဆောင်ဆောင်တန်းစီထိုင်ကြလေသည်ဟိုကောင်မဆောက်ခွက်ရဲရဲရဘာလို့တုံးမကန်ကင်လာတာလဲအကြီးမြင့်မကောင်းလို့ပါမခင်စိန်ရဲ့မလို့ခြင်းဘူးနေမကောင်းရင်ငါပြောသူမှစေးလိမ့်မကြံတော့ဘူးတဲ့ဒေါင်းနဲ့ရိုက်ချလိုက်သောခင်စိန်ဝါချမ်းများကကောင်မလေးစပင်တွေကိုတင်းယူပြစ်လိုက်သည်ငါပြီးမယ်တော်တော့ခင်လာလာကဆို၏စေးလိမ်မပေးနိုင်တော့ជីជីတယောက်အတွက်ခင်လာလာဒီတနက်စာကုသူပြုလိုက်ပြီအီသူပြုရကုသလာကြောင့်အစားချီကမိမိအနုပညာနဲ့ဘလို့မှမအပ်ဆက်တော့အီချင်းထောင်တဲ့သူဘယ်ဘွားတွင်မှမကြောက်ပါစေနဲ့ဟုဆုတောင်းရအောင်မည်နောက်ထပ်အချင်းဆက်မိမတယောက်ရဲ့အကြောင်းကိုဆက်လက်ဖတ်ပြပေးပါမည်ခင်ဗျာဂျင်မချူမိမထောင်တွင်မချူတွေများလာသည်ထို့ကြောင့်ဘယ်မချူမှန်သိအောင်သက်ဆိုင်ရာအမှုဖြင့်ဝိတိတာတက်ပြီးခေါ်ကြလေသည်တို့ဖြင့်ချဲမချူဖဲမချူစီမချူဂျင်မချူစသည်ဖြင့်ခွဲခွဲပြားပြားဖြစ်လာကြသည်ကလေးမီမချူတိုးချဲမချူဆိုတာတွေလည်းရှိသည်ဘယ်နဲ့ကြောင့်များမချူအမည်နှင့်မိမတွေကထောင်ထဲရောက်လာကြပါလိမ့်ဟုစဉ်းစားဖို့ကင်ကောင်း၏အလုံးစုံမချူတွေထဲမှာဂျင်မချူကအတောက်ပါဆုံးမှာအဝေးကလည်းလှမ်းမြင်နိုင်သည်ဆိုသောဂိုက်ဆိုင်မျိုးဖြစ်သည်အရံမောင်းကောင်းသည်ကိုလုံးကိုထဲဖွင့်သည်အသားရည်စူပြေဖြူဝင်းသည်မျက်လုံးမျက်ဖန်နှာရန်ကအစာအထက်တန်းကြသည်သပင်ပုံစံကလည်းခင့်မိအကောင်နှင့်ကျေးနီရောင်ကဲဘယ်လိုလုပ်ပြီးဒီလိုမျိုးသမီးကိုအကျဉ်းသူလို့ထင်ကြပါရဲ့မလဲထင်ရစရာတစ်စက်မှမရှိဒါပေမဲ့အေခင့်မိတော့ပဆွမ်းရှို့လာပါသောအမျိုးသမီးသည်အကျဉ်းသူအစစ်အမှန်ပါဂျင်းမှု၃နှစ်ဖြစ်၏
မချူအမျိုးသားကလေဂျင်းမချူစကားပြောလိမ့်ရင်အဲ့ဒီမချူအမျိုးသားဆိုတော့စကားလုံးမပါသည့်အခါဟူ၍မရှိပါသူအမျိုးသားလဲဖြစ်ချင်းစရာပါပဲမချူထောင်ထဲမှာစိတ်ညစ်စရာမရှိသေးရမညှိုးငယ်စေရထောင်ထဲဆိုတော့လဲဘော်ဒါဆောင်လိုခဏနေရတာဟုခံစားဖြစ်အောင်ထားသည်မချူအမျိုးသားသည်မချူအပြင်မထွက်ရတာကလွဲလိမ့်ရင်အပြင်မှာနေရသလိုထားနိုင်သည်သူများတွေနှစ်ပတ်တစ်ချိန်ထောင်ဝင်စားပို့ရဤသူကအပတ်တိုင်းပို့သည်မချူတငယ်ချင်းတူးမကိုခံပြီးစနေနေ့တိုင်းပို့ခြင်းဖြစ်သည်ဒီစနေမချူထောင်ဝင်စားနောက်စနေတူးမထောင်ဝင်စားပို့သူကမချူအမျိုးသားကိုယ်တိုင်ပဲဒီတော့စနေနေ့တိုင်းဟင်းစုစားရသည်ဟင်းစုဆိုတာဒီနေ့ချက်တော့ဟင်းကိုခေါ်ခြင်းဖြစ်ပါသည်ဘလချောင်းကျော်ချက်မောင်ကျော်ဆိုတာတွေကဟင်းချောက်တွေပေါ့ဒါပေမဲ့စားရမကုန်တော့ဟင်းချောက်တွေကိုလည်းဟိုလူပေဒီလူပေနဲ့မချူအလူလုပ်သည်မုံဘဲသေးစားအချောက်တွေကိုလည်းကလေးအမေဆောင်မှာမချူမွေးနေ့တနင်္လာနေ့တိုင်းဝေသည်တနင်္လာဆိုကလေးမေတွေကမချူမောင်းဝေပြီဆိုပြီးမျောကြပြီထောင်ထဲမှာထောင်နှံ့ဆိုတာရှိမချူအနာကလူကတော့ထောင်နှံ့မရတတိနှံ့ပဲရလိမ့်မည်ရှမ်ဘူကောင်းလျှော်ရဲ့အကောင်းစားနဲ့တရချားကောင်းလျှော်သည်ရေမွေးစက်ပြာကလည်းအကောင်းစားဘော်ဒီစပရေးရေမွေးဆို3-4မျိုးမျက်နှာအတွက်စကင်ကဲဆိုတာကိုပို၍ဂီယူဆိုင်သည်ထောင်ကလွတ်လာလို့ထောင်ထွက်ဆိုပြီးအသားအည်မပြည့်စီရနိုင်ငံသားကပြန်လာသလိုထင်စီရမည်ဟုတ်ပါရဲ့အရွက်ထဲမှာလည်းမချူနိုင်ငံသားသွားနေတာဟုတရင်လွင့်ထားတယ်ထောင်ကြတော့တာလို့ပြောလို့ပဲဖြစ်ပါမလဲရောင်မကြီးလန်းဆိုတာရန်ကုန်မြို့ရဲ့မြို့လေကောင်းကြီးခြံပိုင်ဝင်းပိုင်ကားပိုင်ကုမ္ပဏီပိုင်တွေနဲ့အတီးတီးနေခဲ့ကြတာမဟုတ်လားဒီလိုလူကုန်ထမ်းတွေကြားထဲမှာ Marine Engineer ကတော့ခင်ချူချူအေးတယောက်အင်းစိန်ထောင်ထဲရောက်တော့ကြောင်းတရင်အစနာတော်အပြတ်မခံနိုင်ပါလွယ်တော့လွယ်သောအရင်အရင်ကလည်းမချူကယောက်ျားတင်မောင်းနဲ့ကဘာပတ်နေကြပဲလေအရှိတော်မလားအနောက်တော်မလားမချူသွားခြင်းဒီကဘာကျန်တို့မချူအမျိုးသားကအလုပ်ပြောင်းနိုင်ပြီဝါရင်မရင်းအရာရှိမို့စီးစားပေးအရာရောနံမြေအရာရောပညာအရာပါခေါ်ခြင်းသည့်ကုမ္ပဏီတွေကတပုံကြီးမချူအကြိုက်တာပြောဒီတော့အခုမချူအင်းစိန်ရောက်နေတာကိုအမေရိကမှလို့လို့ UK မှလို့လို့ခဝေးဝေးကတတိတိုင်းပြည်တခုဟိုကြညာထားလိုက်သည်ဘာသာလို့တလဲလွယ်ပါသည်တားကြောင်းတက်နေတာတွားနေပြီတယ်ပေါ့မောင်နှမတွေကခေါ်လို့ပေါ့နှစ်နှစ်လောက်ဆိုခဏလေးပဲထောင်ကြတာ3နှစ်ဆိုပေမဲ့ရှော့ရက်နဲ့ဆိုတော့နှစ်နှစ်တတာပဲနေရမှာစစ်စစ်ကျမ်းမာကြီးပဲအာရုံပြုတခြားဘာမှအရေးမကြီးဘူးဒါလင်းတို့မှငွေကတုံးလို့မှမကုန်နိုင်တာဆွိကျမ်းမာမှာအပြင်ထွက်ရင်နုပြူလမ်းပါနေမှာပေါ့ဆွိရေးစိတ်မြင့်နေတော့စိတ်ကအရေးကြီးတယ်စိတ်ပြူရင်ကိုနုတဲ့စိတ်ဆောင်ရင်အောင်းတဲ့ဆွိပြောပြောနေမှာပဲမအိုပဲပြိုးနုပြူနေမှာဆွိဒါလင်းကိုစိတ်ချနော်ဘယ်ပြောပညာမှမထားဘူးဒါလင်းနှလုံးသားမှာဆွိပဲရှိတယ်ဆွိကိုတနာလိုက်တာထောင်ဝင်သား15မိနစ်မှာမတ်ချူကပြောရတာနဲ့မတ်ချူအမျိုးသားကကြီးတွတ်တွတ်ပြောတဲ့ဤဘယ်တော့အောင်ထားရသည်မသိပြောစရာတွေကလည်းမကုန်နိုင်ဒါလည်းသင်မောမလိုက်တော့တာကိုအငိမ့်သားယူထားတာလားမေးကြတယ်တိလားဒါလည်းအသက်ပဲ50ပဲရှိသေးတယ်ဘာလို့အငိမ့်သားယူရမှာလဲအခုဒါလည်းမှနှလုံးအားနေနေတာရဲ့စီးကျိုရဲ့အယိုးကြီးပေါင်းရဲ့နောက်စဉ်းစားလို့ရတဲ့ယောဂအကုန်ရှိတယ်လို့ပြောလိုက်တယ်ကွာတပတ်တစ်ခါစနေနေ့တိုင်းအထူးကူမှပြရတယ်ဆရာဝန်ကြီးတွေအတွက်လက်ဆောင်စားတောက်တွေဝယ်ရတယ်ပေါ့တဘာဝကြတယ်မဟုတ်လားဆွေဆွေကဘာလို့အကြာကြီးကဘာပတ်နေတာလဲတဲ့ဆက်စုကြသေးတယ်။ဒါကြီးကတက္ကသိုလ်တက်နေပြီလေ။မိခင်ကရင်အောင်မကွာထိန်ရမပေါ်လို့။ဟိုမှာကယောက်ျားလေးဆိုပေမဲ့မပွေမရှုံမှဘေးကင်းတာ။ဆွေကသူ့သားကိုစိတ်မချလို့ပါလို့ညာပြောထားလိုက်တယ်။ယုံရတယ်ဗျာ။မချူအမျိုးသားကစကားလေးများများပြော၏။ရေစရာလည်းပြော၏။မချူပြောပါစီလို့ထင်ပါရဲ့။မချူကလည်းစနေတပတ်ခြားထောင်ဝင်စားနေ့မနက်ဆိုရီထာချုံမိကအလှဆုံးပြင်အကောင်းစားအဖြူဝှစ်စုံနဲ့အကောင်းစားဖနက်အဖြူနဲ့တခါတလေဖဲပြားအဖြူရောင်ပင်ချီလိုက်သေးသည်ဒါမှမဟုတ်မာဖလာအဖြူပေါ့မာဖလာအဖြူစီးနောင်ထားသောမတ်ချူဤကျင်းဒီစပင်ရောင်တွေကနန်းကျင်လိုက်တာနန်းခွင်ရချင်းပြီဟုအမျိုးသားကမန်မောစွာဆိုသေးသည်မတ်ချူကမချုံမချင်းမျက်နှာလှုပ်ပြီးတတိထားဟုလက်ညှိုးထောင်တော့မှသူကဘရိတ်အုပ်သည်ထောင်ဝင်သားမတစ်ခါပြန်လာရင်တော့မတ်ချူဘသူကိုမှစကားမပြောတော့အဝယ်စားပင်မလဲနိုင်ပဲနေရာမှာခွေလဲနေတဲ့သည်ဩဒါလင်းကိုတနာလိုက်တာဒါလင်းပြင်ပန်းရှာပြီဒါလင်းငွေကုံနာကအရေးမကြီးဘူးသူ့နားမှာငားမနေရဘူးသူကအပြုစုအယူရတွေကြိုက်မှကြိုက်အခုသူ့ကိုဘယ်သူကများပြုစုမလဲအိမ်မှာသူ့မျိုးတွေရှိပေမဲ့ကိုလောက်သူ့အထောက်ကိုဘယ်လူမှမသိကြဘူးပေါင်းလာတာနှစ်ပေါင်း20ကျော်ပြီလေတင်းမောလိုက်ရင်တော့ရှားနိုင်တဲ့လောက်လိုက်ခဲ့တဲ့မိမနှစ်နဲ့ချီပြီးတခါမှမခွဲဘူးတဲ့လင်မယားမယားကြည့်တဲ့ညစာမှမြိန်နေသူမယားကိုယ်တိုင်လက်သေးညှက်ပြီးမှကျင့်တဲ့လင်မယားကိုယ်တိုင်အိုးအဆအဆပါပဲဘာမဆိုမယားလက်နဲ့မှကြိုက်ရှာတာအခုတော့ဒါလင်းကိုဘယ်သူယူရနေမလဲတွေးလိုက်တိုင်းခေါင်းထဲမှာနောက်ကြည့်လာသည်ဒါလင်းကမချူစိတ်ချအောင်နေဆိုပြီးကိုယ်တိုင်ထောင်ဝင်စားလာတာမှန်ပါရဲ့ဒါက15မိနစ်ပဲတွေးရတာလက်ချောင်းလေးတွေချင်းအောင်ထိလို့ရတာမဟုတ်ဘူးသ
တန်စကားကနှစ်ထပ်ချလို့နီလီယန်နဲ့ဝေးသူကဘယ်နိုင်ငံရောက်ရောက်ဖုံးဆက်တဲ့ဒီအခုတော့တမျိုးလေးဖြစ်နေရတဲ့သူ့ဖုံးတန်လေးမျှနားထောင်ဝင်မရှိဒါနဲ့ညညသူပြင်းဘယ်သူနဲ့များဖုံးပြောနေမလဲဒါဆိုတွေးမိရင်ခေါင်းထဲမှာတစ်စစ်စစ်နာလာတော့သည်တင်မောသားလည်းဖြစ် Chief Officer ကအရာရှိချုပ်လည်းဖြစ်မိဘမိယူကလည်းချမ်းသာအသက်50ဆိုတဲ့နှုတ်လုံးလှတော့3 quarter ဘောင်းမီနဲ့ရှယ်အင်းကြီးဝေထားရင်အရှိတိုင်းကရုပ်ရှင်မင်းသားကြာနေတာပဲရောက်ထောင်တာဟာသူ့ကိုယ်သူသူ့ကိုကြားမမရွေးခင်ကြသည်ဆိုတော့အခုဆိုဗမိမတွေကများဒါလင်းကိုမြူဆွဲနေကြပြီလေစိတ်မပါဘူးဆိုပေမဲ့ခန္ဓာကိုယ်ကနေပါမလားကိုယောက်ျားအကြောင်းကိုအတီးဆုံးဒါလင်းကစိတ်ရောကိုယ်ရောနှုတ်တယ်ထိလွယ်ရှာလွယ်ချစ်လွယ်ခင်လွယ်အိုးငါမရှိတော့ငါထက်ငယ်တဲ့ချောတဲ့မော်ဒယ်လေးများနဲ့တွေ့ရင်ညှိမှတေးကြသည်ယောက်ျားဆိုတာမိမနဲ့ကင်းပြီးဒီလောက်ကြာကြာပဲနေနိုင်မလဲစင်းသားလေးစိတ်ပူလေးအခုချက်ချင်းငှက်တွင်ထပြပြန်လိုက်ခြင်းဤညာဘက်ဆိုပို့ဆိုသည်အခုနေဒါလင်ဘယ်သွားနေလဲဘယ်ကောင်မရင်ဝင်နေရောက်နေလဲအဲ့ဒီကောင်မဆိုတဲ့အတွေ့တွေဝင်လာရင်အဲ့မပြောတော့ကြီးဘာကြသည်လို့လဲသူ့ကိုယ်သူမော်ဒယ်တင်နန်းစဉ်ဆိုပြီးဒူးဘောပေါ်ပေါ်စကတ်တူကြောပေါ်ရှင်ပေါ်ရှင်မီဝစ်လို့လှတော့လာတာအသက်ကလည်း20မကျော်သေးတန်းကလည်းရှုံးသွားလို့အိမ်ကလူကြီးအတွေ့ဇက်ကရိုက်တာလေစိတ်ကိုနိုင်ပေမဲ့အတွေ့ကိုမနိုင်ရှာဘူးကောင်မကလည်းခဲတယ်အတော်ကိုဖြန်ကြတယ်လူကိုရောငွေကိုရောအပိုင်ချန်တာတော်ပါသေးရဲ့မချူကဆရာကောင်းရှိလို့ဒါလည်းအဲ့လိုမူပြတာကိုဆရာကြီးကကြိုတင်တတိပေးပြီလို့ပဲစေးမိထားပြီတဲ့ကတော်ဘွဲတွေထိုးလိုက်ရတာအင်းွက်တွေတိုက်လိုက်ရတာဖျောင်းနိုင်တွေထုံလိုက်ရတာငွေလည်းစဲသိန်းလောက်ချောသွားခဲ့တာလေကုန်ကျင်တလောက်ကုန်ပါသေးလူပြန်ရရင်တော့ပါပြီဆရာကြီးစွန့်လို့ပဲပို့ဆရာကြီးဖျောင်းနိုင်ထုံထားတဲ့၃ရက်မြောက်မှာဒါလည်းအိမ်စောစောပြန်လာတယ်ကိုကိုမှုမွေးတွေများပေးလို့ကိုကလည်းအကြံနဲ့ဆိုတော့ဆရာကြီးပေးလိုက်တဲ့စေးနီမုံတွေကိုဥပါရီနဲ့ထည့်ဖြော်ပြီးကိုယ်တိုင်ချော့တိုက်ခဲ့ရတယ်။ဒါတော့အမှုန်တွေခွက်ထဲမှာကတ်နေလို့အကုန်မဝင်ဘူး။ဒါပေမဲ့အောင်မြင်ပါတယ်။ကောင်မကအကတ်မခံတော့ဘူးတဲ့။မျက်နာတော့မကြည့်ချင်အောင်မုံသွားရော်တဲ့။ကျေးဇူးပါဆရာကြီး။ဆရာကြီးပြီးတဲ့အသက်ပဲရှိပါတော့တယ်။အခုသူ့နားမှာဈေးတိုက်မဲ့သူမရှိတော့ဘဲကောင်မကများဒါလင်းကိုမြူဆွဲဦးမလဲမသိဘူး။ဟွန်းလွတ်ချင်လှပြီ။လွတ်ချင်လှပြီ။နှုတ်ကအတန်ထွက်ညီးမိသည်။ဘေးမှာအိတ်နေတော့မသိန်းအေးကနိုးသွားသည်။အေးပေါ်မချူရဲ့အလုံးလွတ်ချင်ကြတာပေါ့မတိန်အားပေးကမှမချူမျက်ရည်ကြ í မတူဘူးမတိန်ရဲ့မချူအမျိုးသားကလူကျော်လူချမ်းသာခင်စရာကောင်းတဲ့လူဆိုတော့မိမတွေကအလယ်ကလိုက်ပြရစီရီလီဟွန်းမချူတပြင်းကြ í မတိန်ကလိုက်ပြီးတပြင်းချသည်ဘာကိုဘလို့အားပေးရမှန်းမပြောတဲ့တော့မချူတောက်ခေါ í မတိန်ခေါင်းခါသည်တအားနောင်နာရတာပဲဘာကိုလဲဘာကိုဖိရမှာလဲဂျင်ကိုပေါ့ဩေးဂျင်ကစားတာဆွဲတယ်လားတိတ်ဆွဲတာဗောဖိကစားတာမှစဉ်းစားရသေးတယ်စီရသေးတယ်ဂျင်ကဟောကနေဟောကနေကုန်အေးလေအဲ့ဒါအဲ့ဒါမချူကစင်းချင်းပါတယ်မချူအမျိုးသားကိုယ်တိုင်ကမချူပြင်းမှဆိုလို့ဆိုပြီးဂျင်ဝိုင်းကိုခေါ်သွားခဲ့တာမို့သူ့မှာလဲအပြစ်မကင်းဘူးတဲ့ဝိုင်းမှာမိမတွေပါလားပါတယ်လေတထွေးကြီးကြီးပဲလောင်းကြီးကများတယ်ဆိုငွေပုံပြီးတာခက်ရှားရှားမချို့တို့ဝိုင်းကအထဲစိန်လက်စွတ်တို့စိန်လက်ကောက်တို့ဟဲကြောက်စရာကြီးမချို့ကနိုင်ပူးတော့ပူးဆွဲတာဗောမချို့စိန်လက်စွတ်ချလဲနိုင်တာပဲစိန်လက်ကောက်ချလဲနိုင်တယ်လက်ကောင်းနေဗောဒါပေမဲ့မသိရင်အဖမ်းခံရတာတော့ဘာမှမကစားပဲနဲ့ဟွန်းမကစားဘူးဟုတ်လားအင်းအဲ့ဒီကဝိုင်းမဖြစ်ဘူးလို့ဖုံးရတယ်မချူကမသွားဘူးလို့နေနေတာကစားဘက်ချစ်ချစ်ကပြင်းနေသွားရအောင်ဆိုတာနဲ့အပြင်းကြီးဆိုပြီးသွားတာအထဲတောင်ဝတ်မသွားဘူးကစားနေကြအိမ်ကိုရောက်တော့ရဲတွေကဝိုင်းထားပြီးပြီဟင်မကစားရပဲရဲကဝိုင်းနေဟုတ်လားအခြားသူတွေကစားတာမချူတို့တူမပါဘူးဒါပေမဲ့ဥပဒေကဝိုင်းနဲ့ဆယ်ပေတွင်းမှာရှိတဲ့လူကိုဖမ်းနိုင်တယ်ဟုတ်တော့အဲ့ဒါပြောတာပေါ့ကိုကစားရနေတာဆိုဖြေးသားတယ်အခုတော့ဘာမှမလုပ်လိုက်ရပဲနဲ့မချူငိုသည်လူရက်ကအဝေးကြီးလိုသေးသည်ကျွန်တော်နောက်ထပ်အချင်းဆန်မိမတယောက်ရဲ့အကြောင်းကိုဆက်လက်ဖတ်ပြပေးပါမည်ခင်ဗျာရှီကဝါယာမြင့်မြင့်ဦးထောင်တိုင်းကိုဘာမှမသိညာမှမသိရောက်လာကြသူတွေရှိတယ်လို့ပြောလျင်ယုံကြပါမလားမသိထောင်ဆိုတာလူစိုးလူမိုက်လူရန်ကားတွေကိုအပြစ်ဒဏ်ပေးချောင်းနှောင်ထားတဲ့နေရာလို့ပဲအစင်ဆက်မှတ်ယူခဲ့ကြတာပါထောင်သားဆိုတာလမ်းမကြည့်ရဘူးထောင်သားမကက်ရဘူးစုပ်ပတ်ညစ်ပတ်နေပြီးနန်းစော်နေတဲ့ရာဇော်သားတွေဖြစ်အဝေးဝေးကရှောင်ခဲ့ကြတာပါ
ထောင်ထွက်ဆိုလျင်လဲရက်ွက်ထဲမှာဘယ်သူကမှမကြောက်တဲ့သူလက်မယုံတဲ့သူအားလုံးကကြောက်ရတဲ့သူပြိုင်မဖြစ်ရတဲ့သူတို့မြင်ခဲ့ကြတာပါဒါပေမဲ့တဏ္ခါအဖွေသားနဲ့တန့်ပြန့်နဲ့ဝစ်စုံနဲ့ပြောင်းရွှင်တဲ့မျက်နှာနဲ့ဘဝကိုကြီးကြီးလင်းလင်းဖြတ်တန်းနေတဲ့မိန်းမတချို့လဲထောင်ထဲကမိန်းမဆောင်လေးမှာတွေ့နိုင်ပါတယ်အချင်းသူဆိုတိုင်းစုပ်ပြက်ညစ်ပတ်နံစော်မနေပါဘူးရိုင်းဆိုင်ရုပ်မှမနေပါဘူးထောင်ကြခဲ့ရတဲ့ပုံမရဲ့အကြောင်းရင်းအမျိုးမျိုးရှိသလိုဘဝနောက်ခံအမျိုးမျိုးရာအချင်းသူအသွင်ပုံစံကွဲပြားနေခြင်းပဲဖြစ်ပါလိမ့်မည်ဒီထဲမှာမိမိအိုးကိုလူတိုင်းသိကြပါတယ်အယုံမြင့်မြင့်ကိုကြီးကိုသားဝင်းဝင်းကိုလုံးကိုတွယ်တွယ်မျိုးလုံးမြဖန်လှလှနာရန်ပေါ်ပေါ်နဲ့အပြင်မှာတူများတူရင်အချင်းသူလို့ဘယ်သူကမှမထင်ရက်เสียပါသူ့နာမည်ကမိမိအိုးဇာတိကဘကိုးဘကရွာကလေးတရွာရန်ကုန်မန္တလေးကားလမ်းမကြီးပေါ်မှာရှိတဲ့ရွာကလေးမို့မိမိအိုးတို့ကခင်မနောက်ကြပါသပင်ညမိတ်ကပ်ပြင်ပညာတွေရန်ကုန်စင်းပြီးတင်းနန်း6လတက်ခဲ့ပြီးတဲ့အခါမိတ်ကပ်မိမိဦးဆိုတဲ့ဆိုင်းမုတ်လှလာလေးချိန်ပြီးဂျွန်ကကောင်မလေးတွေကိုအိုးဆောင်နိုင်ခဲ့သူပဲအသက်30ဆိုပေမဲ့မိတ်ကပ်ပညာကမိမိဦးကိုနှုတ်ပြစေတာမို့20ကောင်မလေးတွေကြောင့်မှပေါ်လွင်နေမြင်တခုပဲရှိရဲ့မိမိဦးကနည်းနည်းယောက်ျားဆန်နေရောက်ရှာလို့လွယ်မဆွဆွဲနိုင်မှုဒါပေမဲ့ခင်ဗျားကျွန်တော်အပြောရဲရှက်အင်းကြီးရဲပစိုးကွက်စိတ်တူတူရဲပေါင်းလိုက်တော့မိမိဦးကိုဘယ်သူကမှမိန်ကလေးလို့မမြင်တော့ဘူးမိကလောကမှာယောက်ျားစစ်စစ်တွေကမိမလိုလှုပ်ပြီးတော့မာမီတွေလှုပ်ကြတာများတာပဲမိမိဦးကပြောင်းမြန်မိမစစ်စစ်ထောင်ထဲစဝင်ပြီးတော့မိမစစ်ကြောင်းရဲမေတွေကအတွင်းကန်းခေါ်ထားပြီးစစ်ကြသေးတယ်ဆိုပဲမိကပညာရှင်မိမဦးတယောက်သူ့လုံးနဲ့ဘာမှမပတ်သက်တဲ့မိမဆောင်ရှစ်အင်းစင်ကိုရောက်သွားခဲ့တော့သူ့ယောက်ကသူတွေကလည်းတန်အန်တော်ဖြစ်သူ့ဖောက်တယ်တွေကလည်းသပင်ညှက်ပေးမဲ့လူမရှိဖြစ်မိသားစုအနေနဲ့ကတော့အမေတယောက်ပဲရှိတာမို့အမေကပဲတလားတခါရန်ကုန်စင်းထောင်ဝင်စားလာတွေ့ရင်မိမိဦးရဲ့နန်ကျော်ဆွဲလို့ဒီနေရာရောက်ရလေချင်းလို့ရှင်လူမနာဖြစ်ရကဝစ်ကြီးပေါ့လေလို့ပဲဖြေရရှာတယ်။ထောင်ဝင်စားလာတွေ့ရဆိုတာအမှန်မှာနှစ်ပတ်တခါတွေ့ခွင့်ရှိတာပါ။အချုပ်ကြသူတွေအတွက်တနင်္လာအင်္ဂါပို့တဘူးအကြသမားတွေအတွက်တော့ကြာသပတေးတောက်ကြစနေ။မိမိဦးအမေကဘကိုးအဝေးရွာလေးကလာရတာမို့နှစ်ပတ်တခါမလာနိုင်ဘူး။လာရဲဆိုတာကလည်းခီးစိတ်ကားစိတ်တွေအပြင်စားဖို့ထောင်ဝင်စားတွေးဖို့အတွက်ကလည်းကုံရသေးတာမို့ထောင်ထဲကထမင်းနဲ့ဟင်းပြီးပြီမဲ့တစိုးစိုးစားတတ်တဲ့မိမိဦးကအပြည့်မခံနိုင်ဘူးညဘက်ဆိုနှုတ်မှုန့်ဖြောတောက်သေးတာမို့နွားနီနှုတ်မှုန့်တထုပ်ဆိုတပတ်ပဲပစုံရောက်တဲ့ငရုတ်သီးအဆက်ကြော်ထားတဲ့ငပြရဲ့ကြောချင်းမောင်ကြောအချောက်လှမ်းပြီးငချောင်းနဲ့ရောကြော်ထားတဲ့ချင်းမောင်ကြောညီဝဲထောင်းကြောဝဲဥကြောင်ကြောအမေသားမှကြောစားတဲ့မတိုးဟင်းတွေကိုလည်းမိမိဦးကအာမနာတမ်းမှားသေးရပြီးတော့ထောင်ဝင်စားတွေ့တဲ့နေရာမှာတန်ကြကနှစ်ထက်ချားထားပြီးမျက်နှာချင်းဆိုင်မတည့်ရလို့15မိနစ်ပဲအချိန်ရတာမို့မိမိဦးအမေကငိုတယ်မိမိဦးကစဖြည်းဖြည်းလို့တားမိနှစ်ယောက်ရဲစရာလဲကောင်းကြေကွဲစရာလဲကောင်းရဲ့အမေဟိုကောင်မတွေသပင်မညက်နဲ့အောင်ပြောလိုက်ကျွန်တော်က၄နှစ်ပဲကြာမှဆိုတော့သူ့မိကအတန်မထွက်ပဲဆဲတယ်ဒီစားစားတွေဝယ်ဖို့ပတ်စံဘေးကရတယ်လဲမိမိဦးမမေးဘူးဒီလောက်ကတော့သူပြန်ထွက်သွားရင်တနစ်မရှာရဘူးလို့ဖြေတယ်သူ့မိကလည်းအိမ်မကြီးကိုတချမ်းရောင်းပြရတာမိကဆန်ကိုအပေါင်ထားရတာတွေမပြောပြဘူး။ညီချမ်းမကြီးကူဆိုင်ဂုံတော်တထောင်ရအောင်ပရိစိတ်လိုပဲထက်တလဲလဲမှာရှာတယ်။သူကတော့ရဲနေတာပဲ။သူမှပရိမစိတ်ချင်တာ။ညာဘက်ဆိုအိတ်ဆောင်မှာ9နိုင်မထုံမချင်းရှောက်စော်နေတာအမိန်မှမသိရှာပဲ။ဂျင်းမှုနဲ့တုံးနေကြတဲ့မယူဆိုတာမိမိဦးရဲ့မိန်းမဖြစ်နေပြီ။မယူကဖြူဖြူပူပူလင်ကတင်မောသား။အိမ်မှာတယောက်တည်းပြင်းတော့ဂျင်းဝိုင်းတွားပြီးတော့ဆာပရိုက်မိပြီးတုံးနေကြတာကိုအိမ်ကချမ်းသာတော့မယူထောင်ဝင်းကအထုပ်ကနှုတ်မှုဟောလေအိုဘာတင်းတပတ်စာစားလို့မကုန်ဘူးမိမိဦးကမယူကိုမျက်နှာသာပေးတယ်မယူကတနည်းနှစ်ခါရှည်ချိုးခြင်းနဲ့ဒါနဲ့ရေကမာယာမိမိဦးကိုလင်းလေးဆိုပြီးအတူအိတ်ခဲကြတာတခါတလေညာဘက်ကိုအစမ်းပြားကစားကြတာမယူကမိမိဦးကိုကရွင်းခွင်ချီပြီးလူနေရာရှိတဲ့ညာအိတ်ဆောင်မှာဟိုလျှောက်ဒီလျှောက်တော့ရင်အကိုကြီးတို့အမကြီးတို့ရဲ့ကျမဒါလေးစားလို့ထမင်းဘူးလေးပေးကြပါလို့ရေကွက်ထိုးခံပြီးတောင်းတယ်အချင်းသူတွေကသဘောကျစွာမဟုတ်တော့ဝေဖာလို့တခြားလုံးတို့ကိုထဲကြတယ်။အဲမိမိဦးကသပင်ကိုနပန်းဖန်ချီပြီးပါမတနခွားကွက်ထားတာပါ။တနေရာရောက်တော့မိမိဦးကအမေတတနှုတ်စာပြီးဆိုပြီးမယူအင်းကြီးကိုအလံပါမယူကမအေးဆိုပြီးတော့ကရင်ခွင်ကနေပြေချမိမိဦးတယောက်ပရိဘမပြေသေးလို့မျက်စိမှိတ်နေတဲ့ဖဲမှုဒေါ်ဆန်းအပေါ်ပုံရဲသားကျသွားတာမှပရိကြီးလွတ်ကျသွားပြီးဟဲ့စောက်ပလုတ်တုံတို့ထအော်တော့ရှစ်ဆောင်အပေါ်ထဲမှာပယ်ထုတ်မရအောင်ရဲစံတွေမြိုင်သွားပါလေရောဘယ်တက်နိုင်မလဲအန်ဒီရဲ့ဖြစ်လျာဘွားပေါ့ငုံနေလို့လေဒီလေးနှစ်ကရော့တော့မှမဟုတ်တာညီမင်ကဒီလိုခက်အေးအေးပြောတတ်ပါသေးတယ်ဒီတန်ကနှိမ့်စင်နေတိုင်းအော်ရတဲ့မိမိဦးအတန်မှာထောင်ထဲမှာရေချိုးဖို့မလွယ်ဘူးတစ်ဆောင်မှာရေကန်ကြီးတစ်ခုထားပေးပြီးမယ်
ရေကိုထောင်ဟိုးဘက်ကမောင်းမှဝင်ရတာပါရေမလာရင်ဘာမှလုံးမရဘူးအင်းသာရေမြောင်းလဲပိတ်လူတွေကလည်းမျက်နှာမသိရချိုးဖို့ဆိုတာအဝေးကြီးဒီတော့မိမလာတာအရေးမဟုတ်ရေလာဖို့ကရေချေထွားရေးကအရေးကြီးတယ်ဒါကြောင့်ရေကန်တာဝန်ခံရေကန်ဘာယာကိုတာဝန်ကြီးတစ်ခုယာရူကြီးတစ်ခုဖြစ်ထားလေးရှိတာပါရေကန်တာဝန်ခံဆိုတာအာဏာရှိပြီပေါ့သူ့အမိန့်ရရေတစ်ခွက်ကိုခတ်ခွင့်ရှိတာလူက200ရေကန်ကတစ်ခုဆိုတော့မလောက်တာအမှန်ဒီတော့ညတာပြီးရေချိုးဖို့ခွက်ရည်နဲ့ပေးရတယ်စုစုပေါင်းတယောက်တစ်ခွက်ဒီ၈ခွက်ကိုဘယ်သူကစောင့်ရည်တွတ်မလဲလွယ်ပါတယ်မိမိဦးကခတ်လို့អော်လိုက်တဲ့အခါရေကန်မှာဝိုင်းပြီးခွက်အစင်တင်ကင်ထားတဲ့လူတွေကရေကန်နဲ့ကုန်ပြီးတော့တစ်ခွက်ခတ်ရတယ်နောက်မိမိဦးကချိုးလို့អော်တော့မှခတ်ထားတဲ့ရေခွက်ကိုကိုယ်ပေါ်ကိုလောင်းချရတာပါဒါပေမဲ့နောက်တစ်ခါခတ်လို့မအောင်ခင်ဖြတ်ဆိုကုန်းခတ်တဲ့လူတွေရှိပါတယ်ဒါကိုနှိပ်ကိုဖို့အတွက်မိမိဦးကဝါချမ်းများအရှိကြီးကိုကင်ထားတယ်သူမော်ကင်ကုန်းခတ်လူကတော့ဟဲ့ကောင်မနေဟိုကဘာဖြစ်နေလို့ဒီလောက်အရှင်လုံနေတာလဲဆိုပြီးငယ်ရိတ်ကိုရိုက်ချိုက်တော့တာပဲမရိုက်ချင်လို့လည်းမဖြစ်ဘူးထောင်ထဲမှာမတရားသမီးတွေလောဘကြီးသူတွေလူဘွားဝါသူတွေကများတယ်လေထောင်ပြင်တန်းမရှိဘူးဆိုတဲ့ဇာတ်ကားရှိတာပဲထောင်ထဲရောက်ရင်အပြင်မှာလိမ်မာတဲ့သူတွေတောင်မိုက်ရဲတယ်မထူးတော့ဘူးပဲဒီတော့သူတို့ထက်မိုက်တဲ့သူမျိုးကိုဘာယာခန့်ထားကြတာပေါ့မိမိဦးကြတော့လူချစ်လူခင်များတယ်သူကရိုက်တယ်သားဆိုတာမျက်နာကပြုံပြုံကြီးရိုက်လည်းမနာပါဘူးဒီတော့သူ၈ခါအော်တာကို15ခွက်လောက်အမြန်ခိုးခတ်တဲ့သူတွေရှိတယ်ကောင်းမငါသိတယ်နော်လို့ပဲပြောထားညကြငပိကျော်လက်ဖက်လာပေးတာပဲလေဘာပဲဖြစ်ဖြစ်ရေကန်ဘာယာဟာလက်ရှင်နဲ့မိမိဦးကစားဖို့မပူရဘူးဝတ်ဖို့လည်းမပူရဘူးတခါတလေရွာကိုလမ်းလို့ရင်ထောင်ထဲမှာမငုံခဲ့ပါဘူးငါနဲ့လေအလိုက်တာလုံပါရောလို့တခါတည်းဟာသူ့အဖြစ်ကိုလက်ခုပ်လက်ဝါးတီးပြီးရဲစရာပုံမြင်တဲ့ပုတ်လို့ပြောတတ်ပါသေးတယ်။အဲ့ဒီနေ့ဟာမိုးလေဖျံဖျံရွာတဲ့အာဇာနည်နေ့ပေါ့။ဇကိုးစုတိုင်းမမေ့နိုင်ဆိုပြီးလူတွေတတတလွန်းဆွကြတဲ့နေကြီးပေါ့။ရန်ကုန်မြို့နယ်အနီးတစ်ဝိုက်ကလူတွေဟာအဲ့ဒီနေ့မှာနနက်စောကြီးရှေးကုံဖျားကြီးကိုဖူးကြတယ်။ပန်းရှည်ချမ်းစိမီးတွေကပ်ပြီးအမြတမ်းတွေဝေကြတယ်။ဒါပြီးရင်တော့မြောက်ဖက်မုတ်ကနေဆင်းပြီးအာဇာနည်ကုန်းမှာအလေးသွားပြုလေးရှိကြတယ်။ဘယ်ဘွဲကပန်းကိုလှတယ်လဲကြည်ကြရတာအမောပါပဲမိမိကမိတ်ကဝါဒနာရှင်လေမိန်းမဆောင်တွေမှာပန်းအလှပြင်ပေးရတယ်သူတို့သမီးလက်ကင်ပန်းလှုပ်ပေးရတယ်ဘေးရသည်ဘယ်ပန်းပေါ်တယ်ဘယ်ပန်းနဲ့ဘယ်ပန်းဆက်ရင်ပေါ်လွင်တယ်စတဲ့ပန်းအလှနည်းပညာတွေကိုနိုင်ငံခြားကပညာရှင်တွေစီကတော့မသိနိုင်ပေမဲ့ဒီလိုနေမျိုးမှာအခမဲ့လေးလာနိုင်တယ်လေဒါပြင်မိမိကရန်ကုန်လူလူကိုလည်းစိတ်ဝင်စားတယ်ဒီနေ့ဘယ်ဘယ်ရှင်တွေခေတ်စားနေကြလဲဘဲစပင်ပုံစံတွေစသဖြင့်ခေါင်းပေါင်းလေးတွေရဲ့စတိုင်ကိုလေးလာချင်တာလဲပါတယ်ဒါနဲ့ပဲအဲ့ဒီနေ့အာယုံမတက်ခင်ကလေးကမြင်းမြဟူဟာအဖုံမပါတကူလဲရန်ကုန်ကိုစင်းလာခဲ့တာပါလာတော့ကတော့ဒီလောက်ကြာမယ်မထင်ဘူးဒီစကားကိုမြင်းမြဟူက secret amigo တွေမှုတ်ထုတ်ရင်းရဲစရာလို့လို့အတီလို့လို့ ਨੇ ပြောတတ်တယ်ဟုတ်ပါတယ်ဘကုန်းနဲ့ရန်ကုန်ဆိုတာနေချင်းပြန်လို့ရတယ်မဟုတ်လားည၈နာရီလောက်ရွာပြန်ရောက်လဲဘာအရေးတုံးပေါ့အခုတော့အဲ့ဒီည၈နာရီမှာမြင်းမြဟူဟာသူ့ဘလုံးမှထင်မထားတဲ့အင်းစိန်စံပြအကျဉ်းထောင်ကြီးစီရောက်ခဲ့တော့တာပဲဖြစ်ပုံကအဲ့ဒီနေ့မနက်မြင်းမြဟူရန်ကုန်ရောက်တယ်ရွှေရကုံဖျားတော့မတက်ဖြစ်ပါဘူးဘန်းတွေလေးလာဖို့ဆိုတဲ့ဇောနဲ့မြောက်ဖက်မကူရောက်သွားတယ်ခါတိုင်းလိုလူတွေတိတ်မတွေ့ပြီဘူးစောသေးလို့များလားမြင်းမြဟူဟိုလျှောက်ဒီလျှောက်လှုပ်တယ်ဗဟန်းဘောလုံးဝင်းနေပြီပလက်ဖောင်းအတိုင်းဝူးစီယာရုပ်ရှင်ရုံပဲလျှောက်တော့လမ်းဘေးရေမြောင်းထဲမှာတစ်စုံတစ်ခုကိုသူမျက်စိကြာသွားခဲ့တယ်ဟဲလှမ်းလိုက်တဲ့ဘန်းချင်းလေးဘယ်သူကြကြံရေးခဲ့ပါလိမ့်ဘယ်သူဟာပဲဖြစ်ဖြစ်ဒါဟာမြင်းမြဦးလိုင်းပဲပန်းချစ်တဲ့လူတယောက်အနေနဲ့မြောင်းထဲရောက်နေတဲ့ပန်းချင်းလေးကိုကယ်တင်ရမယ့်ဝတ္တရားရှိတယ်ပန်းကလည်းလှမှလှချိန်ဖရိန်ထဲမှာတစ္ဆာပန်းမူးလေးတွေကဖြူဖြူအဝါရောင်စိန်ချေရောင်လေးတွေဟိုနားတစ်ဝင့်ဒီနားတစ်ဝင့်ပန်းတို့သည်ရှိန်မွေးနှင်းစီငုံလေးတွေကိုမထီးရက်စရာကြောက်ခတ်စိန်လေးတွေခရစ်စမတ်တစ်ပင်တွေကအတိုင်းအဲ့ဒီလှပတဲ့ပန်းချင်းလေးကိုမိုးပေါ်ကနတ်တရားများကဖန်ဆင်းပြီးမြင်းမြဦးကိုပနာဆက်တာဖြစ်နိုင်တယ်မြမြူလေလမ်းမေးဝဲရတောင်မြောက်ကိုကြည့်ရဲထူးထူးဆန်းဆန်းလူသွားလူလာလဲရှင်းနေတယ်ဟုတ်ပါပြီဇာမင်းထံကလက်ဆောင်ပဲဆိုပြီးဆွေကနေကောက်ယူလိုက်တယ်ရပြီနောက်တော့မြမြူလေလမ်းကူပြီးမြင်းဒီကုန်းမှတ်တိုင်ကိုရှောက်တယ်မှတ်တိုင်ရောက်တော့မှအစင်ပြေလို့ဘတ်ကားစီးမယ်ဆိုပြီးစိတ်ကူးနေပေါ့အဲ့ဒီမိကမိုးလေးရဲ့အုံနေတယ်လေခက်ချမ်းချမ်းလေးတိုက်တယ်ပြည်လမ်းဘက်မှာတော့ကားတွေကပုံမှန်ပါပဲလူတွေကလည်းပုံမှန်ပဲမြမြူကလှပတဲ့ပန်းချင်းလေးကိုမျက်နှုံးမှုကြီးစွာနဲ့ရင်မာပိုင်ရင်ကားပေါ်မှာလိုက်ပါခဲ့တယ်။ကားကဘယ်လန်းကိုပတ်မောင်းနေလဲသတိမထားမိဘူး။တနည်းအားမှဂိတ်ဆုံးပြီလို့ရက်တာနဲ့ပန်းချင်းလေးကိုမြင်းမြဲကန်ပြီးစတိုင်နဲ့အရှောင်မှာလိုက်ခဲဆိုတဲ့အတန်နဲ့တူလူတယောက်လာခေါ်တယ်။ဘာမှမပြောနိုင်ခင်မှာလက်ကိုအစွဲခံလိုက်ရလို့ကြောင်အန်းအန်းနဲ့တ
တွန်းဆုပ်တွန်းဆုပ်လိုက်ပါသွားခဲ့ရတယ်။အဖြစ်ကတော့ဒါပါပဲ။မိုးရီကတအုံးအုံးရွာချလာတယ်။ကားပြာကြီးထဲမှာတွန်းထည့်ခံထားခဲ့ရတယ်။ဘယ်မှမသိပါသွားခဲ့တယ်။အထက်ရောက်မှဒါအင်းစိန်ထောင်တယ်။ကျွန်တော်ဘာဖြစ်ရှိလို့လဲ။ပန်းချင်းကြီးနဲ့မိရတဲ့။လူဘူးကိုစူပူအောင်ကြွားဖို့လှုံ့ဆော်တာတဲ့။ဖခင်ကြီးဒါတွေကကျွန်တော်နားမလည်ဘူး။ဒါပေမဲ့လောက်ဝင်မိထားတဲ့အဖြစ်မြင်မြင်ဦးဘလို့မှရုံးမထွက်နိုင်ခဲ့အမေပြောပြောနေတဲ့ဝက်ကြီးဆိုတာဒါပဲလားမသိအကျဉ်သူသည်အကျဉ်မှုကိုပြို့ဤစာနာပါရွေးဖြစ်စေမပါရွေးဖြစ်စေဖြူချင်းသည်အမှုမြောက်ဤတဲ့မျက်ရည်ဒီဇိုင်းမှမကြပဲမျက်စိပြပြမျက်စံပြူပြူဖြင့်မြင်မြင်ဦးဒီကိုရောက်လာခဲ့သည်ပေါ့ခတ်မြင်မြင်ဦးအော်လိုက်သည်အတန်ကနေဝင်သွားပြီးအော်ရတာလည်းရိုးဤနေပါပြီဟိုကမချေးရောက်တဲ့မိတန်းကြီးရှိခွက်ကရှိခွက်မဟုတ်ဇလုံးကြီးပါဒီတစ်ခါဆို၅ခွက်လောက်ပါသွားပြီဒါပေမဲ့လှုပ်ပါစေလှုပ်ကြပါစေသူတို့ခင်ဗျားလည်းငါလိုပဲအိမ်ကြည့်ရာပြစ်လင်သားပြစ်နဲ့ဒီမှာဝိတ်ခံနေကြရရှာတာပဲရှည်လေးတော့ဝါအောင်ချိုးကြပါစေဒါမြင်မြင်ဦးရဲ့စေတနာပါဒါဖြင့်ဘာလို့ဒီမလိုအပ်တဲ့ခတ်ဆိုတာကြီးကိုအော်နေရတာလဲလို့မေးစရာရှိရဲ့ဒီလိုအော်တာကကိုယ့်လူတွေကိုအမိန်ပေးတဲ့သဘောမဟုတ်ပါဘူးဟိုးရုံကန်းကတောင်းအောင်ကြဆရာမတွေကြားဖို့ပါမှန်ပါတယ်မင်းမျိုးဆိုတဲ့ရေကန်ပါရဟာသူ့တာဝန်ကိုကြေပြွန်စွာထမ်းရွက်နေပါကြောင်းဆီယာမတွေတီးဖို့လိုပါတယ်ဆီယာမတွေကလည်းသူတို့တာဝန်တိုင်းရေကန်ပါရတာဝန်ကြေမကြေနားစွန့်ယုံမျှပါပဲဘာမှမဟုတ်ရေကုံသွားတော့လေအေးတာပဲထောက်အော်စရာမလိုတော့ဘူးပေါ့ဟောပြောရင်ဆိုရင်ဟိုမင်းမမိတော့ဘောလီလျှော်နေပြန်ပြီစက်ပြဘဲကရပါလိမ့်ဒီမှာကတပတ်လုံးနှစ်တုံးပဲပေးတာသူ့ဘောလီကဘာရေးကြည့်လို့လဲရေရှားရတဲ့အထဲအေးလီလျှော်ပါသေးငါမမြင်ချင်အောင်စောင့်မယ်ဒီလိုဘာရလောက်ရတော့ရှော့ရက်ပူရအောင်ပါရှော့ရက်ပူရရင်အမေစီစောစောပြန်နိုင်မယ်ရွာကကောင်မတွေငါ့ကိုမျောနေကြတာကြာရော့ပေါ့ဖះဖះကဲကြိုက်တဲ့လောက်ချိုးကြအိမ်မှန်သောစေတနာကြောင့်အမေကြီးဆူတောင်းပေးဦးနော်နောက်ထပ်အချင်းဆန်မိန်းမတယောက်ရဲ့အကြောင်းကိုဆက်လက်ဖတ်ပြပေးပါမယ်ခင်ဗျာမီးလောင်မီးလောင်ဟူသောဘဝဟာသည်လူတယောက်အမည်မဟုတ်တာသိကြပါသည်မီးကဲဆိုလျင်တော့ဖြစ်ချင်းဖြစ်နိုင်ပါသေးသည်မီးလောင်ဆိုတာကြတော့နာမည်နာမမဟုတ်တာပဲနောက်ပြီးဘလုံးမိဘကမှမိမိသားသမီးကိုဒီလိုအထိတ်ပဲနဲ့မဲ့မိမဟုတ်ချေသို့တော့အင်းစင်ဆန်ကြအချင်းထောင်အဆောင်ရှိအောက်ထမှာတော့အီမီလောင်ဟူသောဝါဟာရသည်မိမတယောက်၏အမည်ဖြစ်ကြောင်းတဆောင်လုံးကသိကြပေသည်ထောင်ထဲမှာကလူတွေကိုနာမည်တက်ပြီးခေါ်လို့မရှိကြအထူးပြုအမည်တွေရှိတတ်သည်ထို့သဖြင့်အမှုအမည်ပုံမှစသည်ဖြင့်ထို့ကြောင့်အီသက်26နှစ်အဘဥပုဤသမီးလိုင်းတရမီးခွက်စေအနည်းနေမခင်တိန်ထွေဆိုသူလဲအီမီလောင်ဟူသောအမိကိုရှားခဲ့သည်အကြောင်းကမီလောင်မှုကြောင့်ပါပဲမီလောင်လည်းအသက်အိုးအိမ်စီးသည်များတံပိုးအတိုင်းစားမရှိဆုံးရှုံးရသည်ဖြင့်မီးစတင်လောင်သောအိမ်ကိုအရေးယူရသောဥပဒေကိုထားရှိပေသည်ထို့ဥပဒေအရမီးစတင်လောင်သည်သူအားပြင့်မှုထင်ရှားပါကမီးနေထားလိုက်လမနှစ်ထိပြစ်ဒဏ်ထောင်ဒဏ်ငွေဒဏ်စသည်ဖြင့်ချမှတ်ရသည်ခင်တိန်ထွေကငွေဒဏ်မတက်နိုင်ထောင်ဒဏ်ငွေဒဏ်အတွက်စုစုပေါင်း၅နှစ်လိုင်းကယံဆိုဒီမှာ1988နောက်ပိုင်းဒိုးချဲ့တိစောက်ခဲ့သောမြို့ဖြစ်သည်။လိုင်းမြေကမ်းမှာရှိသောတာယာကုံဆိုသည့်ရွာကလေးအပါဝင်မှုခက်လွယ်လွယ်လိုင်းတာယာဟုပင်အမိပေးကဟန်တူပါသည်။ဒိုးလိုင်းတာယာအိမ်ယာစက်မှုဆုံး FM CD ဘန်းလိုင်းစီယုံကဲ့သို့ကမ္ဘာအစိမ်းကြီးအိမ်ယာအစားအုံများရှိနေသည့်ဤသို့မိခွက်လူများထုံပြီးရောင်းကြသည့်ညာစေးမိခွက်စေးကဲ့သို့စဉ့်ညံ့နေကြသောစည်ရင်သားအိမ်ယာများလည်းရှိလေသည်။သူစင်းရရွက်ွက်များမှာရန်ကုန်မြို့တွင်မှအကြောင်းမျိုးမျိုးကြောင့်ဖေရှားခံရသောမိသားစုအများဆုံးပါဝင်သည်။ရောက်လျာရက်တွင်ရှင်ရွက်စီရများနှင့်ရှင်တန်နေကြသူများဖြစ်သည့်ချက်ဝေပက်လေနေရာလေးတွေကိုညအခါအိယာနနက်ခါထမင်းချက်စားနေ့လယ်မှာအလုတ်သွားကြဆိုတော့သူချက်ဝေပက်လေကလည်းမိသားစုလေးတစုဖို့အတွက်အိမ်ဖြစ်နေခဲ့သည်။ဒီထက်ချက်တွင်ဘုကလည်းစိတ်ကူးမရှိကလေးများကိုလည်းလမ်းမရှိမြောင်းကစားစီတာမို့အထင်းတိမ်တီးတတ်မလို့တော့ကလေးဆိုတာကလည်းသူတို့ဘဝမှာအလိုချင်ဆုံးပေါ်မှပေါ်လာခြင်းစေးတောက်တီချာကကိုုံရရသွားသည်ဟုပြောရင်ရဲမောပြကြသည်သူတို့အာကိုပြီးဝဲတောက်တော့ကိုုံရဆိုင်မှာတားစီကံများမှလည်းတကယ်စေးပညာအဖွဲ့များကအတီးဖြူထားသလားမပြုတ်ထားသလားမင်းများရကောင်းမှမသိလူပြောနေပြောနေကောင်းနေဆိုတာနဲ့ဇီပေါ်ပေါ်နဲ့ဝဲတောက်ကြခြင်းသာဖြစ်၏ယောက်ျားတွေကလည်းအလုတ်ကျန်းလို့ရတော့အပန်းဖြေတန်းကြီးဆိုပြီးအရကျန်းတွေမိွယ်ကြမိုးကြရမ်းကြရမ်းဖြစ်ကြဒုတိယဓာတ်ပြက်နောက်တော့ဘာမှလည်းမဟုတ်ပြီးသွားကြတာပါပဲထို့ကဲ့သို့သောရက်ွက်မျိုးတစ်ခုတွင်ခင်သိမ့်ထွေးနေကြရ၏ပြောရရင်ရှောက်သွားတာပဲဟုဆိုကြပါစို့ခင်သိမ့်တွေကမူလားကဒလာမျိုးတို့ပါကြီးမြင့်နိုင်ဘက်ငားလာရောင်းရင်စောက်လေသမားတွေခေစားစဉ်
လူချမ်းပိယံတမဖိုးကျော်နှင့်ငန်းကြီးရှောင်းနှောက်စရုံးပပြီးတော့ဖိုးကျော်အိမ်လိုင်းသားရာတို့ပါလာခဲ့ခြင်းဖြစ်သည်ဖိုးကျော်ကမဆုံးမမိခင်ကြီးကိုလှုပ်ချွေးနေသူမို့အိမ်မှာအိမ်ပါချွေးမလေးကိုဖိုးကျော်အမေကချစ်ပါသည်မိသားစုစီစီလုံးလုံးပျော်စရာကောင်းလှပါသည်ခင်သိန်းနှင့်တာအုပ်လေးမွေးတော့အိမ်ကြီးချင်းတွေကဝိုင်းပြီးကူညီကြသည်အငယ်ကောင်မွေးသည့်အခါကျတော့ဖိုးကျော်ကဖြိုးဖျက်နှင့်တည်ဆုံသွားခဲ့သည်အဆောက်အအုံညံပြူကြ၍တည်သွားသူများတွေပါသွားခဲ့ခြင်းဖြစ်လေသည်အောက်ကသူကဇက်တိုက်ပင်အမေကြီးလေဖြက်သည်မျက်စိကိုပါထိခိုက်သည်ဖြင့်မျက်စိမမြင်လမ်းလည်းမလျှောက်နိုင်တော့ဤခါခင်သိန်းတို့သည်လူမမဲသားနှယောက်နှင့်ရောက်ခမကြီးကိုဒိုင်းကန်လှုပ်ကျွေးရတော့သည်ခင်သိန်းတို့တတိကောင်းပါသည်တုံးနေသားကတနေသားကိုထိန်းစေပြီးနေရာကမရှိနိုင်တော့အမေကနှုတ်ဖြင့်ဆောင်းပါကမနှညထမင်းမှန်ဖို့ခင်သိန်းတို့ရောင်းချရှာဖွေခဲ့သည်ထမင်းဆိုရာဖျားပုံပေါ်ဆန်းမှုချမ်းမှာမဟုတ်ငစိန်ဆန်လည်းအသက်ရှင်ဝင်စားရတာပဲဟိုခင်သိန်းတို့ဆောင်းမဖာပဲဘိုးစုတာရခဲ့လေသည်သူညနေကတော့ခင်သိန်းထွေးပေါ်စားတာမဟုတ်ပါည9နာရီမှဈေးရောင်းရာကပြန်ရောက်တော့တားနှစ်ကောင်ကကိုပူနေပြီအမေကြီးကတောင်ကမသိအမေဆိုတာစိတ်ပူသွားရည်ခလေးတွေဖျားနေတာမသိရကောင်းအောင်ဆိုပြီးရောက်မှကိုတစ်ချက်အော်မိသည်ချက်ချင်းပင်တားနှစ်ယောက်ကိုလက်ကဆွဲပြီးရက်ကွက်ထဲကဈေးကန်းကိုတွားခဲ့သည်ဈေးကန်းမှာတိတ်မကြာလာပါမီးမီးဆိုပြီးတော့ပြေးကြည့်ကြတော့ခင်သိန်းထွေးအိမ်ကဝင်၍မရတော့ချင်အနီးနားကလူအိမ်ဒီအားလုံးကူးနေပြီအမေကြီးရှိနေတယ်ကဲကြပါအောင်ဟုတ်အတန်ကုန်အော်ဟစ်ဒီလိုရေးချုံရင်ပစ္စည်းဆွဲဖို့ချောင်းနေတဲ့တော့တောကြောင်တွေကလည်းခင်ဗျားများနောက်ဆုံးတားကလေးနှစ်ယောက်အပါဆွဲပြီးလွတ်ရသူပြေးခဲ့ရသည်တညာတော့လောင်တည်ပြီးဘာဆိုပါမှမရလင်းမရှိတဲ့မုတ်ဆိုးမကလေးပါနော်ဒါပေမဲ့မုတ်ဆိုးမဆိုပြီးတော့မတနာပါမိလောင်မှုကိုစစ်ဆေးတော့ခါခင်သိန်းထွေးအိမ်ကဟုတ်တညီညွတ်တဲ့ထွက်ဆိုခဲ့ကြသည်ဒါကညီမရနီနီမက်ကအိမ်ချင်းဆက်နေတာမို့အားလုံးထွက်ဆိုကြရခင်သိန်းထွေးအိမ်တော်ဦးစီးဖြစ်အဖန်ခံရ၏အိမ်ထဲမှာမရွေးနိုင်သောမီးလောင်တင်းကျုပ်ခံရသောအမေအိုကြီးအတွက်ပင်ရက်လေစွန့်တုံမလုံနိုင်ခဲ့ကလေးနှစ်ယောက်နဲ့အတူအချုပ်ထဲရောက်ခဲ့ပြီးအဲဒီတော့ကငါပြောမိတယ်ပြန်မှဖျားမီးပူဆောင်မယ်လို့အဲ့တော့ကိုငါစိတ်ဆိုးပြေအောင်အမေကြီးကစမ်းတက်ပြီးဖျောင်းနိုင်ပြီးပူဆောင်တာဖြစ်မယ်ဖျောင်းနိုင်ပြီးလင်းနေတာချင်းရင်ကမြင်တဲ့အမကြီးဖျားရှိခိုးတာလည်းကြားတယ်နောက်တော့မှမိကိုရီဦးပြီးခေါမိုးတနည်းရစီကူးမှဘေးကအော်ရတဲ့အော်ပေမဲ့တဲကလေးဆိုတော့နိုင်ခွက်လောက်တော့မလောင်ရပါဘူးအမေကြီးကိုတနာလိုက်တာသူသားဖိုးကျော်ရှိရင်ဒီလိုအဖြစ်ဆိုးဖြစ်မှာမဟုတ်ဘူးခင်သိန်းကြီးကမီးလောင်ပွဲရခလေးနှစ်ယောက်အမေကမီးပေါ်ဆောင်မှုဖြင့်ထောင်တန်းကားနဲ့ခက်ကောင်းကောင်းပါပဲဟုသူကပြောတတ်သည်လှမ်းကြရမှာ6ပေပက်လေအခန်းလေးနဲ့နေရတာကိုစည်းတွားရောင်းအောင်ခလေးတွေကားတိုက်စိုက်ကားတိုက်ခံရမှပူရတာထောင်ထဲမှာတော့ဓာရီပူစရာမရှိတခုပဲရှိသည်အကြီးကောင်လေးနှစ်ပြည့်လျင်အထဲမှာအမေနဲ့ထားဝင်မရှိအပြင်ထုတ်ပေးရမည်ဒလမှာကဆွေမျိုးအရင်ချမရှိမီးလောင်ဇီးတုပ်ရှိလားအနားတို့နှစ်20ရောက်လာသည်လူတက်မှုပဲရှိပါတော့ညီကြိုက်ညီကြိုက်တဲ့ချင်းဆက်နှစ်20ကိုအားလုံးကလမ်းကြသည်သူကလင်းတယောက်လုံးကိုကြောက်ပြင်းနဲ့ထူးတက်လာသူဘယ်သူကမှမကြောက်ဘဲနေမလဲမီးလောင်ကချွတ်ချွတ်ကြီးတဲမှဇီးတုပ်များကိုထုတ်ပေးသည်ဇီးတုပ်ကိုဆေးလိပ်ဆယ်လိပ်နဲ့ရောင်းတာအရင်ကတော့ချဲမချူကထုတ်ပေးထားတာပါနှစ်20ကတော့ဆေးလုံးမပေးပဲအလဲကတောင်းစားနေရှိသည်ထို့သောသူ့ကိုမီးလောင်တရာပါသည်အเจ้าမှာနှစ်20သည်သူ့သားလေးနှစ်ယောက်ကိုချစ်၍ဖြစ်သည်ကလေးတို့ကိုမနက်တိုင်းဘစ်စကွတ်လိုမုတ်ကျွတ်လိုရှိရာမုတ်တွေပေးနေရှိသည်စိတ်လိုလျင်အကြီးကောင်ကိုကာကြီးခါဝေတင်ပေးသေးသည်ရော့ညီကြိုက်တာယူရပါရဲ့ဟာငါကဇီးတုပ်ပဲကြိုက်တာဘဲလို့မဝနိုင်ဘူးချင်းမောင်ကျော်တို့လည်းရှိတယ်နေရနေကောင်းအောင်ရောင်းစမ်းပါနေသားတွေကိုလည်းအမပြတ်အောင်ကျွေးစံပြုတ်အရာတောင်းငါတော့အပြတ်လို့တီကုံလေးအေးတာပဲလို့အောင်းမိမိတယ်နှစ်20ကမီးလောင်လက်ကိုကင်သည်ဤလက်သည်ကျင်နာချင်းကိုဆောင်ယူလာလေသည်ဤလက်ဖြင့်လူတယောက်ကိုတတ်ခဲ့သည်ဆိုတာရှုံပွေရမရှိအဲ့ဒီတော့ကလင်စိတ်မှုန်နေတာပေါ့ငါလင်ကိုငါပဲပိုင်နေတာကိုဘယ်နဲ့ငါလင်ကငါတူမရင်းကိုမရင်းချင်းဖို့ကြိုးစားတယ်ဆိုတာလေလူကြားလို့မှမကောင်းနဲ့လဲကြားလို့မကောင်းပြီးတော့ဒင်းကပြောသေးတာမင်းကိုစနစ်ပေါင်းလာတာရိုးသွားပြီတဲ့ခလုံးမမွေးနိုင်တဲ့ငါကဘာမှမချူရင်းသေးပါဘူးဒါနဲ့မြသူကငါတူမနုနုတူတူလေးကိုငါတို့အိတ်ရထဲမှာတော်ပြီဟာဒီเจ้าနေကြီးပြောတိုင်းအဟောင်းကအစ်စ်ဖြစ်တယ်ဒါတော့ဒါပေါ့ဒါပေမဲ့တည်တဲ့အထိလောက်ရလာဟဲ့လောက်တုံးကတော့တည်စီတော်လို့ပဲဟုတ်ပါမလဲတွေ့တာနဲ့ထုတာပဲထူးတဲ့နေရာကဟိုလीဟိုနေရာကမင်းနာကိုဟဲ့ကဲကမင်းချင်းကမင်းရောထားကြုံဆိုပြီးသူ့ကိုယ်ဦးကိုအတက်ကုန်ထုတ်ပြတာ
ကင်ပြီးတဲ့လက်နက်ကကြောက်ပြင်ဖြစ်နေတာမသိလိုက်ရဘူးအနည်း20ကရှယ်နေသည်မိလောင်ကမရေရက်သူဆိုဖိုးကျော်ကိုတအားချစ်သည်ဖိုးကျော်ကထွေးမှထွေးဩဒီလိုချက်ချင်းတူညီလာကြတော့တေမင်းကမတရားခေါ်သွားလိုက်တာထောင်ငှလို့ရင်နေပါလို့မလာရဲ့20ကဇီးတုပ်ကိုဖြည့်ရင်းမေသည်မိလောင်ကစိတ်ဘောလေးကိုမိကုဖို့လူရှာဤသူမှမိချင်းမရှိသူများတောက်တာတွေမှစိတ်လိတ်ချင်းခေါင်းချင်းဆိုင်ညှိရတာမိကြလားရော့ဟုတ်သားပဲ20မှာမိချင်းရှိသူကအခွင့်အထူးကံသူကို gas ဖြည့်ပေးမဲ့သူကရှိသည်မိလောင်က20လက်ထဲမှာမိချင်းကိုခနင်းနီးလှမ်းယူဤတကယ်ပြောရရင်မိချင်းဆိုတာကိုစိတ်နာလှသည်မိချင်းကြောင့်သူ့မိသားစုဒုက္ခရောက်ရတာစိတ်နာနာတော့လဲစိတ်ချင်ပေါက်လာရင်စိတ်လိတ်ကစေးဖြည့်ဤစိတ်လိတ်နာနာဖွာလိုက်ရင်စိတ်နင်းနေပြေသွားသလားလို့လိတ်ကိုတော့တစိတ်ကြီးများ၍မရထောင်ကတာဝန်ယူရောင်းချရသောနားတစိတ်ကိုပဲထောင်ဝင်စားကခွင့်ပြု၏အကြောင်းပြချက်မှာအပြင်ကတည်လာသောစိတ်လိတ်ဆိုရင်အထဲကစေးများထုတ်ပြီးဘိန်းထဲလိတ်လာမှာဆိုလိုဟူ၍ဖြစ်သည်ဒါမှန်ပါသည်အထဲမှာဘိန်းဆွဲနေသူတွေအများကြီးကိုမိလောင်ကတော့အထဲရောက်မှစိတ်လိတ်တောက်တက်တာပါချိန်မချိုဤအရင်ဖြင့်ကြံဖန်သွင်းယူခဲ့ရသောပစ္စည်းများထဲမှာစိတ်လိတ်လည်းပါသည်ဖြင့်လေလေတောင်းမိခဲ့တာအခုတော့ဆွေးနေပြီဈေးရောင်းရတာကောင်းပါသည်ကိုကအပြင်မှာလဲဈေးရောင်းတယ်ပဲမို့ဆက်ဆံရည်တတ်သည်အရင်အမြတ်တွတ်တတ်သည်မတ်ချုံနဲ့စကားဆက်မိရကအပြင်မှာဈေးရောင်းလာသလိုဒီမှာလဲဈေးရောင်းပေါ့ရားတဲ့မျက်နဲ့ကလေးတွေကျွီးဟုမတ်ချုံကအစီစဉ်ပေးခဲ့ခြင်းဖြစ်လေသည်ဈေးတဲ့ဆိုပေမဲ့ကိုတယောက်ထဲတော့မဟုတ်တွေးချိန်ထဲမှာကိုလိုဈေးတွေကအများကြီးအပေါ်ထဲမှာလဲအတုတ်တဲ့ပလာတာတွေရှိသည်အတုတ်ရောင်းသူမှာအမေတင်သူကအပြင်မှာတော့ကထမင်းတုတ်ရောင်းလာတာချက်ခံရမှာပါပြီးရောက်လာတာဗလာတာကတော့နှစ်ပတ်တခါပဲရသည်အမိနာတို့ညီမစေးမုန်းနဲ့ငါးနှစ်ထင်ပါရဲ့သူငယ်ကဗလာတာကျွမ်းဤထောင်ဝင်စားလာလျင်ဗလာတာအများကြီးလှုပ်လာသည်အထက်ကြပြန်ရောင်းတစ်ချက်ကိုစေးလိုက်20စေးလိုက်ရတော့လူကျင်နာဝယ်စားပေါ့ထောင်ထဲမှာအားလုံးရတာပဲလေအိမ်ကဗလာတာတစ်မျိုးပဲလှုပ်သည်ထမင်းပို့လာပြီးအဆောင်ဝန်းကအော်တန်ကြရဤမိလောင်ထမင်းသွားခံရအောင်မီခလေးနှစ်ယောက်နဲ့မို့၃ယောက်စားပြီးတော့ပင်ဟင်းမရအရခံရအောင်မီပင်ကဘလောက်ပဲကျဲတည်ထားသားလေးတွေကပင်ဟင်းကြိုက်သည်အငံအတွက်ပေးထားသောငပိကျော်ကိုတော့ကလေးတွေနှာခေါင်းရှုံကြသဖြင့်မယူတော့ကိုမချမောင်ကျော်တို့တွေရှိတာပဲပင်ဟင်းရင်နဲ့ချမောင်ကျော်တော်ပြီလေ20ကိုထားခဲ့ပြီးမီးလောင်အပြင်ထွက်လာသည်ထမင်းတန်းစီသူတွေရောက်နေကြပြီပြီးစီရဤဩဒီလိုမျိုးနေရတွေဘယ်တော်များမှကျွန်တော်နောက်ထပ်အချင်းဆန်မိမတယောက်ရဲ့အကြောင်းကိုဆက်လက်ဖတ်ပြပေးပါမယ်ခင်ဗျာလူတက်သူ့ကိုလူတန်းဟုပြောင်ပြောင်ပဲခေါ်ကြသည်သူကလည်းအခေါ်ခံသည်သူ့အမှုကလူတက်မှုထောင်ထဲမှာနိုင်မည်မခေါ်ပဲယခုလိုအမှုနိုင်မည်တွေခေါ်ကြသည်မှာရှုံးနေပြီးဘယ်သူကမှမခံခြင်းမဖြစ်ကြချေယခုလူတက်ဟုသောအခေါ်ခံနေရသောအိမဆိုရင်သူ့နိုင်မည်မှာသူမေ့နေပြီဖြစ်သည်အမှုမထင်ရှားသောအိမတွေရှိသည်သူ့နိုင်မည်ကလူတက်ဟုသောထင်ပေါ်နေသည်ဘုကိုကြည့်ရင်တော့လူသက်ခဲ့သည်ဟူမည်သူမှထင်နိုင်မည်မဟုတ်လူသက်သမားဆိုရင်ရက်ဆက်သောမျက်နှာရှိရမည်ကြမ်းကြုတ်သောမျက်လုံးရှိရမည်ခန္ဓာကိုယ်ကြီးမားတုတ်ခံရမည်အမှုရာရိုင်းပြတ်ရမည်နှုတ်ထွက်စကားရိုင်းဆိုင်ရမည်ယခုလူသက်တာကတော့ထိုးချက်တွေနဲ့လုံးဝစန့်ကျင်ဘက်ပါမျက်နှာကအစင်ညှိုးငယ်လာ၏မျက်လုံးကအမြင်ညှိုးနွမ်းလျက်ခန္ဓာကိုယ်ကညောင်းနှံနာပူအိုက်အိုက်အမှုရာယူကျူးပြတ်ဝသည်နှုတ်ထွက်စကားတိုင်းမှာရှင်ကြီးပြူငါလာပဲသည်ဒီလိုအမှုကျင်များသည်ထောင်ထဲရောက်မှပြောင်းလဲဖြစ်ပေါ်လာခြင်းဟုထင်လျင်လည်းမမှန်ပါ။အိမ်မသည်ပင်ကိုကပင်အေးသည်မွေးစဉ်ကမငုံမယူစာလည်းမတောင်းစော့လည်းမစော။ငိန်တက်အေးချမ်းလာသူမဟုတ်သူ့ဖေကိုယ်တိုင်ကသူ့သမီးငယ်ကလေးကိုအေးမဟုခေါ်ခဲ့ခြင်းဖြစ်၏။သူ့ကိုယ်ကစော့လွန်း၍ဖိုးစော့ဟုအမည်ရ၏။အိမ်မကငယ်စဉ်ကလေးကအေးသည်ယခုထောင်ထဲမှလည်းအေးသည်။ဒီလောက်အေးချမ်းသူဖြစ်ပါလျက်ပုံမှန်300နှစ်အရလူတက်မှုကြီးတွင်အမှုတွဲအဖြစ်ပါခဲ့သည်ဆိုခြင်းကရုပ်တရက်အားဖြင့်ယုံကျင်ပွဲမရှိချေသို့သောမယုံရင်ပုံမြင်သာမှတ်ကြရောအိမကတရားရုံးချုပ်ကိုယ်တိုင်ကပြစ်မှုထင်ရှား၍အယူခံပယ်ချခဲ့ခြင်းသည်ငါဝိတ္တိလည်းကြည်ရောက်ခဲ့ပါဟဲ့တောင်ရပြီရှင်မြောင်းပေါ်တွင်ဖင်ထားထိုင်နေသောအေးအေးဆေးဆေးတန်းရှာနေသောဒေါ်ကြီးကန်းကအိမကိုလှမ်းပြောခြင်းဖြစ်သည်ဟုတ်ကဲ့ရှင်အိမကဤဟုတ်ကဲ့ရှင်ကိုအကျင့်ပါနေပြီဖြစ်ပေသည်နေပေါင်းများစွာအဖေကြီးအမေကြီးအမကြီးအကိုကြီးတို့ကိုဟုတ်ကဲ့ရှင်ခဲ့ရကြတာကိုတောင်ရပုတ်ကင်တော်ကြီးကန်းကိုလည်းအိမအနေနဲ့ဟုတ်ကဲ့ရှင်ရမှာပင်ဖြစ်အကြောင်းကအိမ်ခွန်ရှိမိန်းမထောင်အုံနေရန်ဧရိယာတွင်စိုးပြေလန်းဆန်းစိမ့်လန်းနေသောအသီးရွက်မှန်သမျှကိုတော်ကြီးကန်းကပိုင်၍ဖြစ်သည်
ကစုံညုံလေးစခင်းရင်သည့်နုနုလေးအစုံတို့ရဲ့ရလမြတော့အညော့ကအကင်းအကုံလုံးကိုဒေါ်ကြီးကန်းကအချိန်ပြည့်ကြည်နေမြဲဖြစ်လက်ပြီထင်ပြီးခိုးလျင်တော့ဒေါ်ကြီးကန်းအော်ချက်ကိုခံရမိကိုဒီလိုမျက်စိလင်လွန်လာ၍တောင်ရံပုတ်ကင်ဒေါ်သိန်းအမိပြောက်ဒေါ်ကြီးကန်းအမိတွေ့နေခြင်းဖြစ်လေသည်ဒီမှာကဒေါ်ကြီးကန်း၏ထမင်းနဲ့အင်ကြီးကိုချောင်းမချောက်ကန်ကြည့်ပြီးရုပ်ရသည်ဒေါ်ကြီးကန်းထမင်းနဲ့အင်ကြီးကိုလည်းမှားစရာမရှိပါအန်ဒီဒေါ်လွန်လင်မြလွတ်တော်စဉ်ပေးခဲ့သောအင်ဒိုနီးရှားပါတိတ်ဝန်ဆက်ကိုဒေါ်ကြီးကန်းကအမြင်ဝေလေသည်သူနှင့်လိုက်ဖက်ခြင်းရှိမရှိစဉ်းစားရမလို့ဒေါ်လွန်လင်မြ၏အဝိတွေဟူဂုံယူစွာဝေးရသည်ဒေါ်လွန်လင်မြရှိစဉ်ခရမ်းသည်နုနုလေးများဖယုံပွင့်ငုံကလေးများကိုဒေါ်ကြီးကန်းကကျေးဇူးပြုလေရှိသည်ဖြင့်ဒေါ်လွန်လင်မြကကျေးဇူးဆက်ခဲ့ခြင်းမှာအိမကဒေါ်ကြီးကန်းအဝိများကိုပြန်ပေးပြီးဒေါ်မင်းအဝိတွေကိုရုပ်ရသည်ဒေါ်မင်းကချွေးများသည်ဖြင့်အဝိများသည်အိမသည်ဒေါ်မင်းအဝင်များကိုတလားလျင်စေးလိတ်20ဖြင့်လျှော်ရသူဖြစ်ဒေါ်မင်းကခင်မုန်းနှင့်အတူ6လကြာနေသူဖြစ်သည်အမို့ကအပြင်းပြေဖဲကစားခြင်းသူတို့တဝိုင်းလုံးအဖမ်းခံရပြီးထောင်ထဲမှတပြောတပားကြီးဖြစ်သည်ဒေါ်မင်းသည်ဟိုဘက်အဆောင်မှသူ့ရောက်ကြရှိသည်ဆိုပြီးအားရှိပုံရ၏ဘာမှအပူပင်မရှိ6လဆိုတာလျှော်ရနှင့်ဘာကြတာမှတ်လို့ရိတ်တာလာတာပဲဟုသဘောထားတဲ့အဝတ်တွေရုပ်ပြည်လျင်ရေကန်မှာရေပြည့်မပြည့်သွားကြည့်ရအောင်မီရေကန်မှာရမြင့်မြင့်ဦးကိုမျက်နှာချိုတွေးရအောင်မီမလျှော်နိုင်အောင်ဟုဆိုရင်အဝတ်တွေလျှော်ခွင့်မရအိမ်မအဆောင်မှာဒေါ်လာအေးနဲ့မတ်တစင်တို့အဝတ်တွေလျှော်ဖို့စုထား၏တယောက်ကို20နှုန်းနဲ့400ဘူးဒီလုံးနဲ့အိမ်မထမင်းဟင်းစားနေရခြင်းဖြစ်သည်အိမ်မကိုနှစ်ပတ်တစ်ခါထောင်ဝင်စားလာတွေးမိသူမှမရှိပဲစဉ်းစားလိုက်ရင်ဖိုးလုံးကိုတက်ပြစ်ခြင်းသည်ဖိုးလုံးဟူတာအိမ်မမကြိုက်မိကြလျင်ဒီဘဝရောက်နေမည်မဟုတ်အေးလေအိမ်မဆိုတာဒီလိုစဉ်းစားဆင်ခြင်တတ်သူမှမဟုတ်ပဲတွေးခေါ်မျှော်မြေခြင်းပြနိုင်စွမ်းရှိသူမှမဟုတ်ပဲဟောမိုးတွေညှို့လာပြီအဝတ်တွေပြေးရုံအောင်မမိုးကယွာလင်းချက်ချင်းအိမ်မတို့တော့မှလို့တောင်စီကအုံမိုင်းတဲဆောင်လာယူမရှိငငယ်ကမိုးရိပ်တွေတက်လာတိုင်းမိုးတွေလေတွေလာပါဆိုကစုံလာပြီကျော်ခုံဖနက်နဲ့စုံဟုပြောပြောကြီးတချင်းဆိုကခုံပေါက်ခဲ့ဘူးသည်အဲ့ဒီစင်ကမိုးညိုဆိုတာအေရီမြစ်ပေးနာကယွာကြီးတယွာပဲအေယာရီမြည်ရေတိုက်စားပြီးရွာပြက်ပြီးပြေးခဲ့ရတာအချင်းချင်းအဖေနဲ့အမေကိုအိမ်မှလွမ်းမိသည်မိုးညိုဆိုတော့အမေကိုဘယ်သူကများပေးခဲ့သည်မသိမိုးညိုသူမိုးညိုသားတွေကတော့မိုးညိုကိုချစ်သည်ဘယ်တော့မှမခွဲအေယာရီမြည်ကြီးရေတိုက်စား၍မိုးညိုမျိုးလုံးကျွတ်ကမ်းပြုတ်ပျက်စီးခဲ့တာကိုဝေးဝေးမပြေကြရေလိုတော့လောက်သာအတွင်းဘက်သို့ပြောင်းကြသည်အစ်စ်တီဆောက်ကြသည်အစ်စ်တီဆောက်သောရွာသည်ရွာသည်မဟုတ်မြို့သည်မဟုတ်မိုးညိုပါပဲမိုးညိုရွာလမ်းမှာထူဆန်းသောထွက်ကုန်တစ်မျိုးရှိသည်ဝတ်ဥအလုံးတွေပါဝတ်ဥအချောင်းမဟုတ်ဝတ်ဥကြောင့်ဖြစ်ရမည့်စားဇပွဲတင်တင်းနှစ်ဘောလုံးများနဲ့အလုံးလေးတွေလုပ်ပြီးတန်းစီထားရခြင်းဖြစ်သည်ဝတ်ဥကြောင့်အလုံးလေးတွေကိုရွာလန်းတစ်ပေးကျူးတန်းနှင့်လှမ်းကြသည်ဒါဆောင်တိုင်းမီးထုံးပွဲနှင့်ပင်တူတော့၏အိမကြီးအမေသည်ထိုဝတ်ဥလုံးလှုပ်သောစက်ယုံအမှန်ကလက်နှင့်လှုပ်သောကြောင့်အလုံးယုံမှာထိုလုံးယုံမှာနှိမ့်စားအလုံးအိမကလေးတန်းပင်မအောင်ခဲ့ပဲအိမထမင်းချက်အဝေးလျှော်လှုပ်ရသည်ကမ်းပြူကြီးအဝေးဆုံးသို့ပြေးရသောနှစ်တွင်အမေကဝတ်ဥကြောင့်အလုံးယုံပိုင်ရှင်၏အမြောင်မယားဖြစ်ခဲ့သည်ညဘက်မှာခိတခဏအိမ်လာသောထိုဝတ်ဥကြောင့်ပိုင်ရှင်အမေစီလာရင်ဖွံ့ဖြိုးလာသောအိမ်မကိုကြည့်၏လမောင်းကိုကင်ပြီးတမီးလေးကြီးလာပြီးဟုဆို၏နောက်နေ့တွင်အမေကအိမ်မကိုမပြုံးလက်ထဲထည့်လေသည်မပြုံး၏ငါတမီးလေးကငါ့လိုအမြောင်မယားမဖြစ်စေရဘူးနင်ကြည့်လုပ်ပေးပါမပြုံးကရန်ကုန်နှင့်အကူတန်းရှိသည်မြောက်ကလာမှာမပြုံးဆွေမျိုးတွေရှိသည်သူတို့ကတော့ကမိန်းကလေးတွေကိုအလုရှာပေးနိုင်သည်စည်းတုပ်ထုတ်လုပ်ငန်းဖက်နှက်လုပ်ငန်းအကြောဆုံးလုပ်ငန်းစသည်ဖြင့်အလောက်ကန်အခွင့်အလမ်းတွေကအများကြီးရှိသည်ပွဲကယူသည်အိမကဘာမှဆုံးဖြတ်ပိုင်ခွင့်မရှိစဉ်းစားပိုင်ခွင့်မရှိဘဲအပြုံးနှင့်တူမြောက်ကလာပါသို့ရောက်လာခဲ့ရလေသည်ပထမစည်းတုပ်လုပ်ရုံကိုတွား၏မနက်6နာရီမှညနေ6နာရီထိအလုပ်ဆင်းရမည်နေစရာမပေးနေစရာမရှိလျင်မကြိုက်ချေထို့နောက်ဖက်နှက်သမားတနေ့ကုန်ပင်လုပ်ရမည်နေစရာမပေးနောက်ဆုံးနေစရာရမည်အလုပ်ကိုဦးစားပေးရတော့၏အင်းရယာအင်ကြီးတဲ့အင်တို့အင်းပေါ်အဲ့ဒီတော့ကအိမခဏခဏငို၏အင်းရယာကချမ်းကြီးဆိုပေမဲ့အင်းရယာကံကိုမမြင်ရချေတပင်အိုကြီးများတရက်ပင်အိုကြီးများတငင်းပင်ကြီးများဗရောက်ပင်ကြီးများနဲ့တခြားအိမအမီးမဖော်တဲ့သောအပင်အိုကြီးတွေအုံနေသည်ချန်တဲ့ကအပင်တွေအုံမင်းသည်နီးတူအင်ရှင်ဘာမကြီးနှင့်မမေကြီးကလည်းအုံမင်းလှပေးပြီးတွားနိုင်လာနိုင်လှုပ်ရှားနိုင်သဖြင့်လူမမအိုကြီးများမဟုတ်စေကမူတပတ်တစ်ချိန်အထူးကုဆရာဝန်ကြီးများကြွားရောက်စည်းတွင်ပေနေရတာထူးထူးထောင်ထောင်ဖြစ်နေကြခြင်းဖြစ်သည်အိမအီတောင်ကဘာမျှမပင်မှန်းကြီးထမင်းချက်ဟင်းချက်စရာမလို့နနက်9နာရီဆိုရင်အပင်ကထမင်းချိုင်လာသည်ညနေ4နာရီတခါလာသည်စားချိန်သည်ဟင်းအမီကို
sign to Pomsa Yomabe, Jazala Mana, coffee jenny, Nilagin, Lapay Jemada, Shinri Susu Debbie, coffee lapay, Napi Adi, Moriga Jigeti Daji Naloma Abi, Adina Nigale, Sonaga, Sinida, Tarigule, Pesigu, Matuabi, Wesiamlobe, Pomsa Layombabe, Canajali, a long big gaggle la posame, Imaga, Mujinagale, Munugo, Luanuba. Teaching to Munuma Mori, New La Yome, teaching to Eri Miji, Shemo Ni Yome, teaching to Ape Mi Palo Ni Bali, Tanijaro, Ima Munugu Malanovi, Ima Apo Yadavi, Pulombo, Pulong Suragale Munu Dave, Munu Maronga, Imane to Dona Lida and to do Johnny Gedong Hedengeji, Ima, Eala Johnny Dago, Pulong Chadre, Ima Lisago, maybe Lagedre, Pulong, Yan Chichabonga, Taminjan Pudo Kama Sabaya Pi. A low shocker, so we, Eddie, ain't me? A hincha yondo, a teji beat the tea in my polongo, a low to marry a miaji, so we, polong. Tommy ain't there, I'm you know, Ema wanta like that pitchy. How dilly? This ain't you, mamma, mamma, puma bin, mea, we may allow pinzia, gown lightly. A dame your machine, dan shabo machine, show me than ya say that gia by it. Goma, show she never made me loo, chimme loo machine. Ema ye, nin la lighta, a darling ya pulo. တကယ်ရန်ကုန်သူကြီးဖြစ်နေပါဗောလားဟိုဖိုးလုံးပြောတော့နေကဆိုရင်အိမ်မရှင်တွေခုံလိုက်တာအဟင်းဟိုချွဲပြီးဖိုးလုံးရှင်အုပ်ကိုဖောက်ဖောက်ထူခြင်းခဲ့ဤရှင်ဝင်တဲ့ခေါင်းဝင်မိလိုက်ခြင်းခဲ့ဤအိမ်မဆက်ရှိနေပြီးဒီအခြေစိတ်တွေဝင်နေပြီးရုပ်ရှင်တွေကလို့တနေ့မှနှစ်ကြိမ်ဖိုးလုံးကိုမျောရဤတစ်ကြိမ်မှငါးမိနစ်တာစကားပြောရဤဘယ်တင်းတိမ်မှာမလို့နှင်းကိုချစ်တယ်ဟိုနှုတ်ကမ
ခွင့်သားရင်းပခုံးလေးကိုဖမ်းပြီးဒီထက်အခွင့်ပိုရှိရင်ပန်းကလေးကိုတစ်ချက်နှမ်းကျန်ရတော့အိမ်မမှာဂျွန်းထုတ်မောက်ခုံပေါ့နောက်တော့ဖိုးလုံးအတင်ရဲလာသည်ညာဘက်တွေတွေ့ရအောင်နဲ့ဘယ်ဖြစ်ပါမလဲချောင်းဝန်းနဲ့ဝင်ဖို့တောင်ဝေးသေးခွေးကြီးတွေကကောင်းသမားအင်းရှင်လူစိမ်းကျွမ်းသည်ပြီးတော့ခြံတော့ကိုဘဘကြီးကိုယ်တိုင်တိန်တာဖိုးလုံးကတနေ့နှစ်ကြိမ်အနမ်းပင်းအိမ်မကိုချော်၏ငါတို့ပေါင်းသင်းရဖို့နီလန်းရှာရအောင်ဟုအပြေးလွှာပြော၏အိမ်မအကြံထုတ်ရတော့သည်နေနေငါအတူတူနေရင်ဆိုတော့ဖိုးလုံး၏စကားကအိမ်မရင်ထဲပြားရည်ချောင်းကလေးဖြစ်နေပြီမိုးသေးသောတညဘဘကြီးဖျားသည်ဆရာကိုဖုံးဖြင့်ခေါ်ရမလားဆိုတော့လက်ကပြသည်မိမိကြီးကဘဘကြီးကိုဖတ်ပြီးအားပေးသည်နောင်ဒီလိုရေးပေါ်လာရင်ဆရာဝင်လာနိုင်ဖို့ခြံတော့ကိုအိမ်မမြင်သာသောနေရာကိုထားပေးခဲ့လေသည်အဲ့ဒါဘဘကြီးမဟာအမအိမကအချစ်စိတ်တွေမှုန်နေပြီးခြံတော့အသားလေးဖွင့်ခြံတော့ကဘရောက်ပင်အောင်ဒန်းလေးပေါ်နှစ်ကိုယ်လူချင်းငွေတွေလုံရင်းရုပ်ရှင်နေကလို့လေညာကထမင်းကအလာမတီးတူပြောလိုက်သည်ခြံတော့ရနိုင်ပြီဟုဖိုးလုံးလက်မထောင်ပြသည်ဒီညပဲဆောင်တကောင်တီးတီးဟုတီးတူဆိုသွားသည်အိမမှာညာ9နာရီကျော်ရေချိုး၏ခါတိုင်းလိုရုံမြင့်တန်းကြောင်ဆက်မကြည့်နိုင်မိမိကြီးနဲ့ဘဘကြီးကိုစီးတိုက်သည်ညာကြောင့်နေအိမ်မောကြောင့်စီရင်ဟုအိမ်မပြောလင်းတိုက်ရန်ဆိုသောစေးပြားလေးနှစ်ပြားစီပို့ထည့်လိုက်သည်တကောင်မှာကို့ချံနဲ့လွတ်လွတ်လပ်လပ်တွေ့နိုင်အောင်ပေါ့အရေးကြီးတာတစ်ခုရှိသေးချံဆောင်ကြီးရန်လုံးလို့နှကောင်ကိုလည်းအိမ်မောကြနေဖို့လိုသည်ဒါလည်းလွယ်လွယ်လေးဒီနေ့အစားလေးစောစောကစေးပြားကိုသုံးပြားစီထည့်လိုက်ရုံပေါ့မိမိကမှမွှေးများလို့နေ၏တင်းပေါင်တာကိုလိမ့်လိုက်ရသေးသည်ဖိုးလုံးကအနမ်းတော်သူဖြစ်၏သူတညာလုံးနမ်းကျင်သလောက်နမ်းဖို့ရင်သားနှွားကြောင့်ဗော်လီကြောင့်မှလည်းတင်းပေါင်တာတွေပုံထားရ၏ကဲရောက်ရှိရင်လည်းကလို့နော်ထုံညာကမိုးသေးသည်ဖိုးလုံးလာပြစ်ပါမလားလာပြစ်ပါသည်မိုးတော့မှာပင်မိုးကခြုံလို့အပြေးလွှားခြံတော့ဖွင့်လက်တွဲပြီးတော့အခေါ်မှာဖိုးလုံးကဗရောက်ပင်ရိတ်သူမတော်အနောက်တိုက်နောက်ဖေးသို့ခေါ်လေသည်နောက်ဖေးတကားကိုအိမ်မှထွက်ခဲ့လာသည်မို့ထိုတကားကိုချက်မထိုးရဲစိတ်ထားခဲ့သူဆိုတာသူသိပြီးသားထိုတကားကနေအထဲကိုဝင်ပြီးတဲ့အိမ်မကအာစေးထည့်ထားခံရသလိုချစ်သူအလိုကိုလိုက်နေ၏။နှစ်ယောက်သားအထက်ရောက်သောအခါအိမထင်သာသလိုအိမကိုအိတ်ကန်းနဲ့တွင်ပြီးမနှမ်းကြည့်။ဘဘကြီးနဲ့မမေကြီးအိယာတို့တန်းပြီးဝင်သည်ပြီးတော့အိမဆက်၍မတွေးခြင်းတော့အိမကြောက်သည်။ဖိုးလုံးကိုပဲတက်ပြစ်ချင်ပါသည်။ဖိုးလုံးကိုဆွဲလမ်းပြီးတော့မမေကိုကိုလည်းထုရိုက်ပြစ်ချင်သည်။ဖိုးလုံး၏အစဉ်ချင်းကင်းမဲ့သောဖိုးလုံး၏မိုက်မဲခြင်းကြည့်သောဖိုးလုံး၏လောဘပြီးတော့မောဟအားလုံးသည်ဖိုးလုံးအပြစ်အိမကဘလို့ညင်းတော့လဲအမှုတွေတဲ့အာဘေးကူညီမှုတဲ့အိမဘာတက်နိုင်ပါလဲဖိုးလုံးရဲ့အနမ်းတွေမှာတာယာခဲမိတာအိမအပြစ်ပါပဲဖိုးလုံးကြံကိုမရိတ်ခဲမိတာအိမအပြစ်ပါပဲနောက်ဆုံးတော့ရွာကဖုန်ကြီးတရားဟောသလိုကံပေါ့လေတခုခတ်တော်ဒီမှာ
ဘာဝချင်းနေမိမကြီးအပြင်ခြံဆောင်ခွေးနှစ်ကောင်စလုံးကိုပါအိတ်စီးခတ်ခဲ့ပါကြောင်းစေးစစ်ချင်းမှာတွေ့သွားခဲ့ခြင်းမှာဒါကအိမ်မလက်ချက်မလုံးမှပြေး၍မလို့ဖိုးလုံးမှာတမြောင်ပါလာတာအိမ်မမတိရိုးအမှန်ပါဖိုးလုံးမိကန်တစ်တာတော့တောင်းတော့ဘာဝချင်းနေမိမကြီးကသူတို့ကိုမှပဲတော့ကိုထားတာဆိုတာအိမ်မတည်သည်ဒီတော့တော့ရဘူးဘာဝချင်းနေမိမကြီးကိုရှင်ဝတမြောင်စိုက်လိုက်သည့်အထိအိမ်မကြောင်ပြီးကြည်နေခဲ့သည်မှာအမှန်ပဲဘာဝကြီးလည်းအတန်မထွက်နိုင်မိမကြီးကလည်းနိုးထမလာရှာတော့အားလုံးပံပံနေနေပြီးသွားခဲ့သည်သို့တော့ရာဇဝေးပြေးပြေးမလို့ဖိုးလုံးပြန်ထွက်အိမ်မမလိုက်ရင်ဖိုးလုံးကအိမ်မကိုထားခဲ့ဖို့မဖြစ်ပေါ်မှာဆိုသည်ဒီတော့အိမ်မကိုအပါခေါ်ထုတ်ခဲ့ဤနှစ်ယောက်သောခက်တုတ်တုတ်ခြံဝင်းတွေကအထွက်ပဲ့တရောင်ရဲလှဲကင်းနဲ့လက်နိုင်တမိရောင်အောင်မှာဖိုးလုံးကိုအယံမှုန်းနေအိမ်မကမိုးညူညူကိုမြေးကြည့်ရင်နှုတ်ကပြောသည်အိမ်မကြီးငါစကြောတက်လို့နည်းနည်းလှုပ်ပေးပါဦးအနောက်ရောက်တော်သူက BCB ကွန်မြူနစ်မစိမ့်ပင်မစိမ့်ပင်ကကြပြဆီယာမဟုဆိုသည်ထောင်ကြတာ၄ချိန်ဆိုပဲသူကကွန်မြူနစ်ဟုသာပြောကြတာအလွန်ကျဉ်းနာဖော်ယူပြီးချစ်စရာကောင်းသူအန်ဒီကြီးပါအိမ်မကအန်ဒီစိမ့်မထဲမှာဦးဆိုင်လိန်စီကိုကော်ပြီးအန်ဒီစိမ့်ကြောပြင်ကိုလူးလိုက်သည်ပြီးမှရောရိုးမကြီးဘေးနှစ်ဖက်လက်မနဲ့ထောက်ပေးရလေသည်မေမေကြီးကိုနှိပ်ပေးခဲ့တယ်လို့ပေါ့အေးကောင်းလိုက်တာကွာကျမ်းပါပါသေးအိမ်မကလွတ်ချင်တာလွတ်မှာပါကွာမကြပါဘူးဟုတ်လို့လားအန်ဒီစိမ့်ရယ်ဖះပဲအာယုံပြူလွတ်မှာမကြဘူးကွန်မြူနစ်ကဖះစကားပြောတော့လေယုံကြည်ရသည်ပေါ့ဟောမိုးရီယူလာကမဲလာလေပြီမဲမဲကြီးအာကြီးလာလေမိုးဆက်တို့ကြာလာတော့မီရွာစမ်းမှာမိုးမင်းကြီးရယ်အေးမလေးမိုးရွာရင်ရောပြီးငိုချခြင်းလို့ပါငိုလိုက်ရတော့ရှင်ထဲမှာပေါ့သွားလို့ပါဒီဆောင်လေးကိုအဆုံးထိနားဆင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ